အဘိနှာစင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှပရိသတ်တွေနားဆင်ရမယ့်ဇလံလေးကတော့စာရေးသူမင်းဆက်ချာရေးသားထားတဲ့မိမတော်မျိုးနဲ့သုဒ္ဓပြူစင်အပိုင်းလေးကိုနားဆင်ရမှာဖြစ်ပါတယ်။ဟုတ်ရဲ့ဒီနေ့ဇလံလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးတော့မှာဖြစ်ပြီးတော့ဇလံလေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့ channel ကနေခုလိုမျိုးစိတ်ဝင်စားဖို့ရာဇလံလေးအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်သွားပြီးပေါအောင်ဗျာ။ဗီဒီယိုအစ်တတိုင်းမှာသိရှိရဖို့အတွက်လေဘီနာကနူဒီခေါင်းလောင်းလေးကိုလည်းနှိတ်ထားပေးပါအောင်ဗျာ။ အဲ့ဒီနေ့ရောက်မှာပဲသူတို့နှစ်ယောက်ကညစာမင်းရဲ့အိမ်တော်ကနေထွက်ပြေးလာခဲ့ပြီးမှန်နေဖြစ်စေမှန်းတည်ဖြစ်စေမိနေမွင့်ဖုကတော့ဂျီမာတဲ့ဆုံသားကန်တစ်ခုပါသူတို့နှစ်ယောက်လည်းကိုုံနေကားကြီးတစ်စင်းနဲ့ရန်ကုန်ကိုလိုက်ပါခဲ့ပြီးမိနေမွင့်ကတော့ကိုယ့်ရဲ့ဖြစ်ကိုကိုုံမယုံနိုင်ဖြစ်ခဲ့ပါတယ်နိုင်မောင်ဆူကလည်းတူပြုတ်တော်မကိုစိုးရင်လိုပဲလားချစ်ခင်မျက်နှိုးလိုပဲလားမသိတင်းတင်းကြဲကြဲလေးပိုက်ထွေးခဲ့ပါ යි စမ်းကြတဲ့အိမ်မက်ခရီးတစ်ခုဖြစ်ခဲ့ပြီးသူတို့နှစ်ယောက်က ရှင်ကုံရောက်တာနဲ့တပြိုင်နက်တရားရုံးမှာလက်မှတ်ရေးထိုးခဲ့ပါ යි ဒီနောက်မှာတော့နိုင်မောင်စိုးရဲ့တငယ်ချင်းတယောက်အိမ်မှာနေခဲ့ပါ යි ဒီလိုနဲ့သူတို့နှစ်ယောက်လည်းအကျဉ်းလင်မယားဖြစ်ခဲ့ရပါ යි မိမိကိုယ်ကိုမိမိမိနှင်းပွင့်အပြန်အပြန်လှမ်းလှမ်းဆန်းစစ်မိပါ යි နိုင်မောင်စိုးကို"အင်းမတကယ်ချစ်မချစ်မသိပါဘူး"နိုင်မောင်စိုးကို"အင်းမတကယ်မုန်းမုန်းမုန်းလည်းမသိပါဘူး"အရှင်တုံးကတော့"အင်းမနိုင်မောင်စိုးကိုကြောက်ခဲ့ပြီးအခုတော့မကြောက်တော့ပါဘူး"ရှင်ကုံမာနေတဲ့အချိန်တုန်းကတော့မိနှင်းပွင့်တယောက်တည်း ငင်းငိုင်ပြီးနေခဲ့တဲ့အချိန်တွေကအများကြီးသူ့နဲ့ရီမောခဲ့တဲ့အချိန်တွေရှိခဲ့ပါ යි သူ့ရဲ့အပွေဖဲအနှမ်းရှုပ်တွေကကျန်နေမီငငင်းမရနိုင်မီတော့မိနေပွင့်လေအမောကြီးမောခဲ့ရပါ යි ရန်ကုန်ကိုရောက်ပြီးတလှချာမှတော့နိုင်မောင်တို့ကလိုက်လာပြီးသူ့ရောက်လာတဲ့အချိန်မှာနိုင်မောင်စိုးကမရှိပါဘူးအိမ်မှာမိနေမွင့်တယောက်တည်းရှိပြီးအိမ်ရှိဧကန်မှာသတင်းစာဖတ်နေပါ යි ဘိုးကောင်မရှိဘူးလားမရှိဘူးနေသွားတာလေမသိဘူး ပြေတော့ပြန်လာမလဲမပြောင်းတတ်ဘူးအေးသူပြန်လာရင်ပြောင်းလိုက်မင်းတို့နေအောင်သလုံးအဆင်းသိင်းလောက်တာမနဲ့ပြန်မနဲ့မိမတော်ကိုပြန်ရအောင်မင်းခုနှစ်နှစ်လောက်ကားနဲ့လာခုံးမင်းမိနေခွေ့စီကအဖေကိုမဆောင်မင်းပြန်ထွက်လာခဲ့ပါယညူစားမင်းအိမ်တော်စေဝင်ရှိမှာသူတို့ရဲ့ကားကိုစိုက်တဲ့ခါမှာတော့တော်ထိပ်ချိန်မှာကြီးညနန်းညွန့်နဲ့မိမြတ်နိုးချင်တို့ဒုံယောက်ကလွဲပြီးအိမ်တော်မှာတော့နေတိုင်းသူအားလုံးကသူယုံရောက်ရှိနေခဲ့ပါသူတို့ရဲ့မျက်နာမှာ ဟိုတယ်နဲ့အမှုရာတွေပေါ်လွင်နေကြပါ යි ။မီနင်းမင်းကသူတို့ကိုတည်ကြည်တဲ့အပြုံးနဲ့ဖြက်တန်းနှုတ်ဆက်ပြီးအင်းလေးကိုဝင်ခဲ့ပါ යි ။ထိတ်ထိတ်မကြီးရဲ့ခန်းကိုရောက်တဲ့အခါတော့ဒေါ်ထိတ်ထိတ်မကြီးကသူထိုင်နေတဲ့ပလက်ကလထိုင်ကြီးပေါ်မှာတွေးရပြီးတော့ဒကာဘောက်ကိုကျောပြီးပြီးတော့ထိုင်နေပါ යි ။ထိတ်ထိတ်တင်နေကောင်းလား။ဒေါ်ထိတ်ထိတ်မကြီးက"သမောက်ကိုဖြက်ကနေလှမ်းကြည့်ပြီးမီနင်းမင်းလည်းတုံမတော်စီဖို့အတွက်"သမောက်ရဲ့ကိုကိုသတိမပြတ်ပဲထင်းချုံထားရပါ යි ။ မောင်ဆူဟုတ်ကဲ့မီမီမင်းကမင်းဖေလိုပဲလှုပ်ချင်တာလှုပ်တာပဲမဟုတ်လားမဟုတ်ပါဘူးမီမီဘာမဟုတ်ရပါလဲကျွန်တော်ရှင်းပြရစေမီမီရေမလိုဘူးဘာမှရှင်းမနေနဲ့ရှင်းရေရှောက်ရုံပဲရှိမယ်ဟိုမိမျာလေးငုံရဲ့တမီးကျမနေမဲ့မိနှင်းပွင့်ပါအေးလေမင်းကအခုမျိုးသားမိတ်အိမ်တော်သခင်မကြီးရဲ့တားငွေတွေရနေပြီကိုကျမတို့ရုံးမှာလက်ထပ်ပါလေ ဟုတ်တယ်မင်းတို့ရုံးမှာလက်ထပ်တာပဲမင်းတို့ကငါပေးစားတာမဟုတ်ဘူးဒီလိုပါမေမီရေကျွန်တော်တို့ကပါပဲဖြစ်ဖြစ်လေမင်းတို့ဟာလင်မယားဟာလင်မယားပဲမဟုတ်လားဟုတ်ဟုတ်ကဲ့ပါမင်းတို့နှစ်ယောက်ဟာငါသားနှစ်ယောက်ဆိုတော့ချင်းမနှစ်ယောက်ရတာပဲပေါ့ဒါမှမဆန်းပါဘူးကောင်းပြီလေမင်းတို့လင်မယားသွားကြတော့မောင်တူနေကြီးခဲ့မင်းမောင်တူကတို့နှစ်ယောက်ကိုအဖ á ကြီးကိုကတော့ပို့အယောင်ပြပါ ई ပစိတုပ်ထိုင်ပြီးလက်အုပ်ချီကတော့ပြီးတော့အဖ á ကြီးကတော့ စုတော့မပေးခဲ့ပါ우နှင်းအမေကမကြောက်ဘူးလားဘာလို့ကြောက်အောင်မှလဲနှင်းကလေအရှမ်းအောင်ဖို့ကောင်းနေကွာဟိုကိုတင်နာတဲ့ပြက်သားနေသီလားကိုတော်နှင်းကိုကြောက်ရှင်တယ်လို့ဖြစ်လာပြီမိနှင်းပွင့်လည်းပြုံးနေမိပါလေအဲမှတော့အမျိုးသမီးနှစ်ယောက်ကတယောက်ကိုတယောက်တင်းညက်စွာဖက်ထားပြီးညယောက်စလုံးမှလည်းမျက်ရည်တွေကစီးကြတော့ပါကိုတို့နှင်းနဲ့ဒီတက်ခွဲရပြီလို့ထင်တာကိုတို့မခွဲချင်ကြသေးဘူးနော် မခွဲရပါဘူးဘယ်တော့မှမခွဲရပါဘူးကိုအခုပြန်လာပြီပဲကိုဝမ်းတားလိုက်တာနှင်းရင်နှင်းနည်းနည်းပိန်သွားတာကလွဲလို့ပိုပြီးတော့လှလာသေးတယ်ညนูလည်းပိန်သွားတယ်ကိုမရှိတော့ဒီမှာဘာတွေထူးထူးခြားခြားဖြစ်သေးလဲဖြစ်တာဗောအများကြီးဖြစ်တာဗောဘာတွေလဲမင်းတို့ထွက်ပြေးကြပြီးဆိုတာလည်းသိရောမျိုးစားမိအိမ်တော်တစ်ခုလုံးမီးလောင်တာပဲဟင်ဘလို့ဘလို့မီးလောင်တာလဲဘလို့ရမလဲជីကြီးတင်က တဲအလုံးကလူတွေကိုနှီးစရာမရှိအောင်ကျိန်းမောင်းတော့တာပဲဗော။မျက်နှူးကအကျိန်းခံရသည်လား။တဲနေမလဲအများဆုံးကျိန်းတာဗော။နှင်းဟာမျက်နှူးခေါ်လာတဲ့လူတဲ့ဒီကိစ္စမျက်နှူးသိရမယ့်တဲ့။ကိုမသိဘူးဆိုတာကိုဘလုံးမမယုံဘူး။တကယ်တော့ကိုဘလုံးမသိခဲ့တာအမှန်ပါပဲ။ထင်လဲမထင်ခဲ့ဘူး။နှင်းကလည်းကိုဘာမှမပြောခဲ့ဘူးမဟုတ်လား။ဘာမှမပြောခဲ့တာကတော့ကိုလည်းဘာမှကြုံပြီးမသိလို့ပါပဲမျက်နှူးရယ်။ဒီနောက်မှာတော့ မိမရနိုးကိုနှုတ်ဆက်ခဲ့ပြီးညနန်းနွေရဲ့ခန်းကိုတွားရောက်တွိ့ဆောင်ပေး။မိနေဝင်းကိုတွိ့တဲ့အခါမှာတော့ညနန်းနွေကငားညမကိုချီချူးပါတယ်။"ဘာဖြစ်လို့လဲမမနွေ။"မြို့စားမိအိမ်တော်ကယောက်ျားလေးကိုနိုင်တာငားညမတယောက်ပဲရှိသေးတယ်။"နေ့ယောက်ဗာနိုင်လို့လဲ။ညီမလေးကိုတူယူခဲ့ရတာဟာညီမလေးနိုင်တာပဲပေါ့။မမနွေကလည်းအခုတူယူခဲ့တာပဲမဟုတ်လား။ဒါတခြားစီပဲညီမလေး။ မမနွယ်ကိုတူယူခဲ့တာကလူကြီးတွေပေးစားလို့ယူခဲ့တာပဲ။တန်လျွေရှိတ်သားရဲ့ပြစ္စည်းတွေကိုမျိုးသားမအိမ်တော်ကယူခဲ့တာပဲ။ညီမလေးကိုနိုင်မောင်စိုးယူခဲ့တာကတကယ့်မိမတယောက်လိုယူခဲ့တာပဲ။သူတို့အမျိုးမဒီလိုထုံးစံမျိုးမရှိကြဘူး။ဘာပဲဖြစ်ဖြစ်ညီမလေးအတွက်မမနွယ်ဝမ်းသာပါတယ်၊ဂုဏ်ယူပါတယ်။ချစ်စုတမာတယ်မမနွယ်။ဒါတော့မိန်းကလေးတယောက်ဟာမျိုးသားမအိမ်တော်ရဲ့နောက်ဆုံးသားကောင်းဖြစ်ခဲ့ရသေးတယ်။ဘယ်သူ့ကိုပြောရလဲမမနွယ်။ ညကြပြူညီမလေးတိတယ်မဟုတ်လားညီမလေးတို့နဲ့တချောင်းနေပဲကိုနန်တားရဲ့ညီမညကြပြူကိုညီမသတိပါတယ်သူဘာဖြစ်လို့လဲသူလဲညီမလေးတို့နဲ့တနေတယ်ပဲမိမတော်ကပြောက်သွားတာပဲဟင်? तू ဘသူနဲ့လိုက်ပြေးလို့လဲ? तू ဘသူနဲ့မှလိုက်ပြေးတာမဟုတ်ပါဘူးတယောက်တည်းထွက်ပြေးတာပါ။သူမကတချိန်ကနိုင်မောင်ဆိုးရဲ့အတွဲဆိုတာညီမလေးသိတယ်နော်။နိုင်မောင်ဆိုးကညီမလေးကိုခိုးပြေးတော့ तू လဲစိတ်ညစ်ညစ်နဲ့ တကယ်တကြီးကိုထွက်သွားတာနေမှာပေါ့သူပြန်လာသေးဘူးလားသူအခုဘယ်မှာလဲဖေဟာမတိတော့မပေါ့ဒီအချောင်းညီမလေးမတိဘူးအခုမမနှယ်ပြောမှပဲတည်ရေအခုစိုးလဲတိအောင်မဟုတ်ဘူးထင်တယ်ကဲပါလိဒါရိထားလိုက်ပါတော့အခုညီမလေး ਨੇ မအောင်စိုးဟာလက်ထက်ပြေးကြပြီမဟုတ်လားအဖွားကြီးကလည်းအိမ်မလက်ခံထားရီမဟုတ်လားညီမလေးရဲ့ဘဝဟာရှေ့မှာပန်းမျိုးစုံခင်းတဲ့ပန်းမွေရာဘဝကဘဝပဲဖြစ်ရတော့မှာပေါ့ ဖြစ်ပါစေလို့လေမမနေဆွတ်တောင်းပါတယ်။ညနေနှဲ့လေမိနေမွင့်ကိုမကြည့်ပဲအဝေးတနည်းအောင်ငေးလို့လီလီတွဲ့တွေပဲပြောလိုက်ပါလေ။မြူသားမရဲ့အိမ်တော်ကိုပြန်လေရောက်ရှိပြီးသုံးလကြာမှတော့ကိုလေးလက်ဝင်ရှိနေပြီဖြစ်တဲ့အချိန်မိနေမွင့်ကအခိုင်အမာတည်ရှိခဲ့ပါ යි ။ဒီတဲ့င်းကိုတော့အရှင်ဆုံးတော်ထိတ်တင်မာကြီးကိုပြောကြဖို့မိနေမွင့်ဆုံးဖြတ်လိုက်ပါ යි ။ဘာကိစ္စရှိလို့လဲ?ပြောစရာတစ်ခုရှိလို့ပါ။ဒီတဲ့င်းကို ချီချီတင်ကိုအရှင်ဆုံးပြောတဲ့နဲ့ထင်လို့ပါ။ဘာတဲ့လဲ။ချမမကိုဝန်ရှိနေပြီ။ဒေါ်ထိတ်တင်မကြီးကဘာမှပြန်မပြောဘဲမျက်လုံးတွေကိုမိတ်ထားပြီးနှဖူးပေါ်မှာလက်တင်ထားပိုင်။မိနင်းပွင့်လည်းနှုတ်မဆက်ဘဲအခန်းထဲကနေပြန်ခဲ့ပါတယ်။အခန်းကိုပြင်ရောက်တော့ရကမဖြစ်သူရဲ့တုံနီးဘာဝင်နေနိုင်မှုတွေကိုမကြေမချမ်းတဲ့အားဖြင့်တံခါးကိုဆုံပိတ်လိုက်ပြီးခဏကြာမှတံခါးခေါက်တံကြားရပါ යි ။ဘယ်သူလဲ။ သမားပါမမလေးဘာလို့မလုပ်လဲတခင်မကြီးကမမလေးကိုအခေါ်ခိုင်းလို့ပါအေးအေးအခုလာခဲ့ပါတဲ့အေးအေးအမီဆန်ပြန်ထွက်သွားပြီးမိနေမွေတယောက်ထဲပြုံးလိုက်ပါတယ်ထိတ်တယ်မကြီးရဲ့အခန်းလေးကိုရောက်သွားတော့အဖ á ကြီးကလမ်းလျှောက်နေပါမိန်းကလေးလာလေဟုတ်ကဲ့ထိုင်လေမိန်းကလေးပြောတာအမှန်ပဲလားဟုတ်ကဲ့ဘသူကပြောပြီးပြီလဲ ဘသူကမှမပြောရသေးပါဘူး။ငါမြင်ယောက် जा လေးလို့ကျင်းနေ။ဟုတ်ကဲ့။ကျမ်းမာကြီးကိုဂယူးဆိုင်ပါ။ဟုတ်ကဲ့။ဒေါက်တာမင်းဦးနဲ့ဆရာမကိုခေါ်ထားတယ်။ဟုတ်ကဲ့။အရေးကြီးတာကမိခင်ရောကလေးရောကျမ်းမာတန်ဆွမ်းမှုပဲ။မိခင်ကလေးယောက် जा လေးမျိုးအိမ။မိခင်ရဲ့သားဟာမျိုးသားမအဆက်နွယ်မျိုးရိုးအမွေကိုဆက်ခံနိုင်မင်း။မျိုးသားကြီးရဲ့မျိုးရိုးမတိမ်ကောမင်း။ဟုတ်ကဲ့။မကြာမီမှာပဲ ဒေါက်တာမင်းဦးနဲ့ဆီယမ်မှာရောက်လာပြီးတော့မိနေပွင့်မှာဝင်ရှိနေတဲ့အချိန်သူတို့ကအတူပြေးပီးပါတယ်။ဒေါက်ထရ်တင်မာကြီးရဲ့မျက်နှာဝင်းနေပြီးဒီနောက်ပိုင်းမှာတော့မိနေပွင့်လေမြူဆာမင်းရဲ့အိမ်တော်မှာအရေးပါအရာရောက်ဆုံးသောပုံကူတရားဖြစ်လာခဲ့ပါ යි ။ဒေါက်ထရ်တင်မာကြီးကหนีဖို့တောဖို့အထူးစီရင်ပေးထားပြီးမိနေပွင့်ကတော့နင်းနေလီမှမျက်နှာမညိုစေခဲ့ပါဘူး။ကိုဝင်ကတနည်းတခြားရှင်းမာလာပြီးဒေါက်တာမင်းဦးနဲ့ဆီယမ်ကလည်းမှန်မှန်လာကြည့်ပြီးတော့အီမီဆန်ကိုတော့ တို့ရခိုင်းစီဖို့အတွက်ပြေးသားပါနိုင်မောင်စိုးကလည်းအခြေအနေမြင့်တက်လာပြီးတော့တောက်ထိပ်တင်မာကြီးကလည်းတာငဲ့ကိုအထူးကြယူပြလာခဲ့ပါတယ်အာကိုအားသာပြုလာပြီးတိုင်မေမောတိုင်မေမဲ့အဖြစ်တတ်မှတ်ခဲ့ပါဒီခါမှာတော့နိုင်မောင်တူရဲ့အနေထားကတဖြည်းဖြည်းပြီးရောက်သွားပြီးတူရဲ့တန်မိုအနာရီကမင်းမိန်သွားတယ်လို့လေထင်ရပါရင်ဒီမိုးကြပြီကောင်းကင်မှလျက်စီးတွေလက်နေပြီးတော့ငိုချိုးတွေတော့ပြင်နေပြီးမြူစားမင်းရဲ့အိမ်တော်တစ်ခုလုံးကတိတ်တိတ်ခါနေပါတယ် ဒီကလာမှာတော့မိနေဝင်းကမျက်နာမြင်ပြီးခလေးရဲ့ငိုတန်လေးကမူတတ်မုန်နိုင်တွေကိုထူပေါက်ထွက်လာတဲ့ရောက်ကြလေးရဲ့အတတ်မှာမြူသာမင်းရဲ့အဆက်အွေအရှင်သခင်တဲ့လေးဖြစ်ပြီးသူ့ရဲ့ဖွာကသူ့ကိုတော့ပညာယံလို့နာမည်ပေးခဲ့ပါတယ်လက်ဘောကမချနိုင်ပေပညာယံကိုမျက်နာမြင်တဲ့နေမှာပဲမိမီကလည်းအတိတ်တဖန်ပြောင်းလဲမွေးဖွာလာတယ်လို့မိနေဝင်းထင်မိပါတယ်ပညာယံလေးကတော့သူ့ရဲ့အဖေလိုပဲတမာထွားချင်ရှိပြီးတော့သူ့ရဲ့အမေလိုပဲ တပနုညေချင်းလေးရှိခဲ့ပါ යි ။တားတို့ရဲ့ရုပ်ရည်တိရာမိသားဆိုတကယ်တော့မိနေပွင့်လေ။ရှင်သွင်းငယ်ကိုတစိမ့်စိမ့်ကြည့်ပြီးတော့ပီတိရဖြစ်ခဲ့ရပါ යි ။တားငယ်ပညာရည်ရဲ့အနာကက်ကသူမရဲ့အနာကက်ပါ။ပညာရည်ရောက်ရှိလာပြီးနောက်မှာတော့မြနန်းနှွေရဲ့အချင်းကြီးကပူပြီးတော့စိုးပါလာပြီးတိမ်လုံးကပညာရည်ရဲ့အလိုကြပဲ။ဝိုင်းပြီးတော့ဖူပူမှုန့်နေတာကြောင့်မြနန်းနှွေကိုမီလျော်လာကြပါ යි ။သူမရဲ့ဘွားကအရင်ငါထက်ပူပြီး၆တွေ့လာပြီး အထီးကျန်လာခဲ့ပါဘူးမမတော့ထွပောက်တစ်ခုတည်းသာရှိပြီးအရာကတော့အရက်ကိုမူးအောင်တောက်တာပါညနှန်းွဲ့ကမိမရက်သာဖြစ်နေပြီးဆိုတဲ့အကြောင်းကိုတော့ဒေါက်ထိတ်တင်မှချင်းနဲ့နိုင်မောင်တူတို့ကလွှဲပြီးတိတ်ရင်လုံးကသိနေကြပါလေနောက်ဆုံးမှတော့နိုင်မောင်တူလည်းទីသွားပြီးညနှန်းွဲ့ကိုအရင်မတော့ဖို့ပြိုင်တားမြင်ခဲ့ပါဘူးမလည်းအရက်မွဲပြီးဖို့အမိန်ထုတ်ခဲ့ပြီးနိုင်မောင်တူကညနှန်းွဲ့ကိုတော့ခေယူဆိုင်ခဲ့ပါ မင so ်းနေ However, ွင့ the the unlikely, the ်မိတွေမှာရှေ့စဉ်တုံးကညနန်းတွေကတစ်ခေါက်တခါလာကြည့်ပြီးကျမအရေးချင်းတွေကိုလည်းတခုနခုမီးပြီးတော့ကလီငဲ့ကိုတော့အတန်ကြာအောင်ကြည်နေတတ်ပါသူမရဲ့မျက်လုံးအိမ်ကမျက်ရည်ပေါက်လေးတပောက်ကလည်းကလီပုတ်ကိုဖောက်ခနဲကြာသွားခဲ့ပါဒီနောက်မှာတော့မင်းနေမွေစီကိုညနန်းတွေမလာတော့ပါကလီကိုလည်းမကြည့်ပေမဲ့ညနန်းတွေရဲ့အခန်းကိုတော့မင်းနေမွေကနှစ်ခေါက်သုံးခေါက်သွားခဲ့ပါတစ်ခေါက်မှမတွေ့ရပဲမင်းတို့တကားကိုပိတ်ထားခဲ့ပါ ဒီဘက်လောက်ကြတဲ့အခါမှာတော့မြနဲနှွယ်ရဲ့ခန်းကိုမိနေွင့်သွားပြီးတကားကိုထဲကနေပေမထားပဲဆေးရုံမှာဆေးထားတာကြောင့်တုံးဖိပြီးတော့ဝင်သွားခဲ့ပါ යි မြနဲနှွယ်ကသဘဲမှာထိုင်နေပြီးစားတစားအောင်ရှင်းရင်းနဲ့ငုံနေခဲ့ပါ යි တန်လွင်ရှိဒါမှာရှိတဲ့မိဘတွေစီကိုခြေသားတိုင်ကြားတဲ့ဆလို့မိနေွင့်ဝင်ထင်းမိပါ යි မမနှွယ်စာရင်းနေလားဟုတ်တယ်သူ့စီကိုစာရင်းနေလားဘသူစီကိုလဲ ตุ๋สีบ่อညီမလေးတို့ရဲ့အကူတူစီပေါမမတွေကလည်းမဟုတ်တာတွေလှောက်ရောက်မယ်တခန်းထဲနေကြတယ်လိမ္မာခြင်းပဲပြောစရာရှိရင်ပါဆက်ကပြောပေါဆိုင်ရင်နေစရာလူသေးသလားတခန်းထဲနေကြတာမဟုတ်ဘူးတယောက်တခန်းစီနေကြတာကိုတို့ခွဲရေးကြတာညီမလေးမသိဘူးလားလိမ္မာခြင်းပဲဆိုရတယ်စဉ်းစားစရာပဲကိုတို့လက်ထက်ခဲ့ကြတာတော့အမှန်ပဲဒါပေမဲ့လိမ္မာဟုတ်မဟုတ်တော့ကိုမသိဘူးအေးလိ ကိုကလေညီမလေးလိုကလိမမမွေးနိုင်ပဲ ው ။အိုးမမနွယ်ဘာတွေလျှောက်ပြောနေရလဲ။သူများတွေကြောက်ကုန်ရှက်စရာကြီး။ရှက်စရာကြီးဟုတ်လား။ရှက်တာကောင်းသလားစိတ်ညစ်တာကောင်းသလား။မဟုတ်သေးပါဘူးမမနွယ်ရဲ့။ဘာပဲဖြစ်ဖြစ်အကိုတုံးနဲ့အေးအေးလူလူပြောပါ။ तू နဲ့အေးအေးစစစကားပြောရအောင်။ तू နဲ့ကိုနဲ့တတိပဏ္ခာတွေ့တယ်လေ။တပတ်ပဏ္ခာတွေ့တယ်လေ။တလပဏ္ခာတွေ့တယ်လေ။ ตะคามะไม่ตืบวุเป่ตืบมะเล่ตูอะตุกอมมาซีตว้าหนีรากูทีนี้เล่ตว้าเปียนมี่มอลเลเมียนกออลุกฤษ่าไอตูกอมมามอลเลเมียนมาจ้องแตดนีราตึ้กหอกนีจาเรมะมาเหน่เทนดารีมะห่อปาวอะกูโดวะอะเช็งกะเดะกามอลเลเมียนอลุกฤษ่านีตว้าหนีราบาเมนูว์กอเล่ตเกจ้องตว้าแตดนียาราเบะตูโดนเนี่ยวมอลเลเมียนมาไม่ตืบจาบุลุบะตุเปียวไนดะเล่มินเนนปวยเปียวไนดะลามะนันเหน่เยอะอะเม้จอก မီနင်းပွင့်လန်းသွားပြီရုပ်တရက်ပဲစိတ်ပေါက်ပြောင်းသွားပြီလားလို့ထင်လိုက်ပါရဲ့မင်းနင်းပွင့်လည်းစိတ်တွေထွေပြားသွားနဲ့ညနှန်းတွေရဲ့အခင်းတွေကပြန်လာခဲ့ပြီသူမရဲ့စိတ်ထဲမှာတော့ဗိုလ်လမြိုင်ကန်းားလန်းမှာတချင်းတွဲပြီးလမ်းလျှောက်နေကြတဲ့မိ мян နှိုးကျင်တဲ့နိုင်မောင်တူတို့ကလည်းမြင်ယောင်နေမိပါရဲ့ညနှန်းတွေကတော့တစ်နေ့တခြားစိတ်တောင်းကူကြီးလိုနေခဲ့ပြီးတညနေမှောင်ရင်ပြိုးစားမှာတော့မင်းနင်းပွင့်လည်းဇင်ညတ်လန်တိုင်းလျှောက်သွားစင်မှာတော့ကိုယ်လုံတို့ဦးညီမင်းအောင်ရဲ့အခန်းမှာ ကမဒန်ရုပ်ကြီးကြိုးကိုတွေ့မြင်ခဲပါယတစိ6တဲ့လို့ထင်လိုက်ပြီးနောက်မှပဲဒီရင်ဒီရင်လေးရှားလာတဲ့ညာနန်းတွင်မှတိလိုက်ရပါတယ်မမနှွေဘယ်သွားမလုပ်လဲမောလည်းမြိုင်လာလာညီမလေးလိုက်ပို့ပေးမယ်ဘယ်ကညီမလေးလဲနှီးလီမမနှွေမသိဘူးလားနှီးနှီးလီမိမျက်နှోချင်းရဲ့တငယ်ချင်းနှီးမမနှွေရဲ့ညီမလေးနှင်းပါမဟုတ်ဘူး ငါမှဘယ်ကညမာလေးမှလည်းမရှိဘူး။ဘယ်ကမိတ်ဆွေမှလည်းမရှိဘူး။ဖေဖေငါဘသားငါတယောက်တည်းမောင်းနေတော့မင်း။မိနင်းပွင့်ရဲ့လက်ထဲကယုံထွက်ပြီးကိုုံစုံနေပေါ်မှာပုံလေးကသားလေးကြသွားခဲ့ပါ යි ။အီမီဆန်နဲ့အင်တော်ဒင်းတို့ရဲ့အကူကြီးနဲ့သူမရဲ့ခန်းကိုပြန်ဖို့ပြေးခဲ့ရပါ යි ။ဂရင်မော်ကိုရောက်တဲ့အခါမှာတော့ရှိုက်ကြီးတင်ငုံနေပြီးအိပ်ပျော်လို့သွားခဲ့ပါ යි ။မိနင်းပွင့်လည်းတော်တိဒီမာကြီးရဲ့ခန်းကိုသွားပြီးတော့ မြန်နဲຫນွေရဲ့အเจ้าကိုပြောလိုက်ပြီးဒေါက်ထိတ်တင်မာကြီးကတို့မျိုးຫນွေတင်းမှာမိမအရှက်တော့တာတယောက်မှမရှိဘူးမမຫນွေလည်းတောက်ချင်လို့တောက်ရရှာတာမဟုတ်ပါဘူးသူ့ကိုဘယ်သူကတိုက်လို့လဲသူနေမကောင်းတော့ကဒေါက်တာမင်းဦးတိုက်တာပဲဒါကစီးပြွားွားဖြစ်နည်းနည်းလေးတိုက်တာပဲအခုလိုအရှက်သမားလို့တောက်ခိုင်းတာမှမဟုတ်ပဲသူ့မှာအကြောင်းရှိလို့နေမှာပေါ့ဟေး သမီးတိရတဲ့တော့သူစိတ်ညစ်နေရဲ့မေမီမမနွေဟာတနာစရာပါမေမီမောင်တိုးစိတ်ညစ်နေတာကိုသမီးမသိဘူးလားဒါကတော့မေမီရယ်မောင်တိုးဗောတနာစရာကောင်းတယ်လို့သမီးမထင်ဘူးလားသူတို့ကိစ္စကိုမေမီဘာမှမတတ်နိုင်ပါဘူးမေမီအ姉 ਨੇ တခခုလှုပ်ဖို့ကောင်းတယ်တို့อ่ะဘာတတ်နိုင်မှာလဲသမီးရယ်တို့နှစ်ယောက်ကိုမေမီတို့ပေးစားခဲ့ကြတာမဟုတ်ဘူးလား ဟုတ်တယ်။နှစ်ဖက်လူကြီးတွေစီစဉ်ခဲ့ကြတာပဲ။သူတို့ကတန်လွင်ရဲ့အုတ်စားတနာကိုလိုချင်နေ။သူတို့ကမြူသားမင်းအဆက်အနွယ်ဆိုရယ်ဂုဏ်မျိုးကိုလိုချင်နေ။ဒါပေမဲ့မမေတို့မျော်လေးနဲ့အတိုင်မဖြစ်ခဲ့ဘူး။မြူသားမင်းအိမ်တော်နဲ့တန်လွင်ရိတ်သားပေါိုင်းလိုက်ရန်ရှဲရှဲတောက်သွားမေလို့ထင်ခဲ့တာတွေဟာအခုတော့တဲတဲ့ရေတုံမေ။မမေတို့ကလူငယ်တွေရဲ့ချစ်ခြင်းမေတ္တာနဲ့တစ္ဆာတရားကိုမကြည့်ပဲ ရွှေငွေဥ္ဇာနဲ့ဂုံပကာတနာကိုကြိတ်ကြဲတဲ့အတွက်ရွှေငွေဥ္ဇာနဲ့ဂုံပကာတနာကိုကြိတ်ကြဲတဲ့အတွက်အခုတော့လူငယ်တရားစိတ်စင်ရဲကိုစင်ရဲဖြစ်နေကြရပြီမဟုတ်လားလူကြီးတွေကရောစိတ်ချမ်းသာနေကြလို့လားဟင်ကိုတိုးတို့အဖေ啊သူ့အမအွဲ့အုံတော့ကျောထိခိုက်ပြီးတေခဲ့ရပြီတို့လည်းအခန်းထဲမှာကုကုကူလောင်ကျခဲ့ရပြီတန်လွင်ကလူတွေလဲတို့တို့အပြစ်ဒဏ်ကိုတို့တို့ခံနေကြရပြီပဲ မမေတို့ဟာအခုလိုကိုယ်လောက်တာကိုမာမန့်တည်ရင်တခုခုတော့ပြုတ်ပြင်တည်တာပေါ့မမေကုကုက و ပြုတ်ပြင်ခဲလို့သမီး ਨੇ မောင်ဆိုးကိုမျိုးသားမိအိမ်တော်မှာလက်ခံခဲ့တာပေါ့မမေတို့ဟာမောင်ဆိုးကိုမော်လမြိုင်ကတသိသမီး ਨੇ ပေးစားဖို့ရှိရာဘာဒီမဲ့မောင်ဆိုးကသမီးကိုယူတဲ့အခါမှာမမေပြတ်ခဲ့သလားခွဲခဲ့သလားသမီးကိုမျိုးသားမိအိမ်တော်မှာလက်ခံခဲ့တယ်မဟုတ်လားအခုတိုး ਨੇ မမတွေကိစ္စလေ မမေတို့ဒီတိုင်သားဝမကောင်းဘူးတခုခုတော့လှုပ်ပြဖို့ကောင်းတယ်တခုခုလှုပ်ပြရအောင်ဆိုတာကလေအခုချိန်ကျမှတော့မလွယ်ဘူးအကယ်၍မြနှန်းတွေသာကလေးတယောက်ယောက်မွေးနိုင်ရင်အချိန်နည်းရအခုလိုမဟုတ်ပဲတမျိုးတစ်မည်ပြောင်းလဲနိုင်ပါတယ်သမီးနှစ်ဖက်အဖိုးဖွားရရအဖေနဲ့အမေရောကလေးတယောက်စင်ကြောင့်စီရောလာနိုင်ခြင်းရှိခုတော့တန်လွင်အနေနဲ့ပြောရရင်မျိုးဆက်ပြုတ်တာပဲမြနှန်းတွေဟာတို့မျိုးဆက်မှာနောက်ဆုံးပဲ သူတရင်နောက်မှာတန်လွေးဆိုတ oh ာမရှိနိုင်တော့ဘူး။အိုးညူစာမင်းအဆက်အနွယ်ကလည်းကန်ကောင်းလို့မပြုတ်တယ်။သမီးကဒါပညာရည်ကိုမမွေးခင်။ညူစာမင်းအဆက်အနွယ်ဟာတင့်ကောင်းဘုတဝက်လောက်တည်ကြသွားပြီ။တခုတော့ရှိရေဗောလိ။မောင်တူကနောက်ထပ်မိန်းကလေးတယောက်နဲ့ယူခဲ့ရင်တော့မပြောတတ်ဘူးဗော။ဒါကြောင့်သမီးကိုဝန်းရှိတော့မိမိတို့ဟာသမီးရဲ့ကိုဝန်ကိုပိုးမွေးတလို့မွေးခင်ကြတာဗော။သမီးမျက်နှာမြင်တော့ မမီတို့ကအသေးတလက်လက်ရှင်တထိတ်ထိတ်ဖြစ်နေကြတယ်။ဝေးလာတဲ့ကလေးကအသက်မပါပါ့မလားကိုလက်အင်ခါမဆုံးပါ့မလားအုံတော့သွေးသားကောင်းပါမလားပေါ့ဖညာယန်ကတလုံးတခင်းကြီးတွေ့လိုက်ရတော့မှမမီတို့ရှင်တွေကအပုလို့ကြီးကြာသွားတယ်။မမီတို့ရဲ့ဆန္နာကတော့နောက်တဲ့အနည်းဆုံးညီနှစ်ယောက်တော့လူချင်းမတေးတဲ့သမီးရင်ဒီဆန္နာကိုဖြစ်ဆွနိုင်မှာသမီးပဲရှိပါတယ်။ညာနန်းတွေလည်းမဖြစ်ဆွနိုင်ဘူးမောင်တိုးလည်းမဖြစ်ဆွနိုင်ဘူး တော်တဲ့တိမာကြီးကိုလိုချင်နေကြတာကတော့မျိုးသားမင်းရဲ့အဆက်အနွယ်အမွေအနှစ်ကိုဆက်ခံနိုင်မယ့်အနွယ်ဝင်ပါသူမောင်ရဲ့ရှင်သွေးပညာယဉ်လေးကမျိုးသားမင်းရဲ့အမိနာမနဲ့အမွေအနှစ်ကိုဆက်ခံမယ့်သူပါမိနေပွင့်ကနောက်ထပ်မွေးဖွားမယ့်ဆိုရင်လေသူတို့ကပညာယဉ်နဲ့တွဲဖက်ပြီးတော့မျိုးသားမင်းရဲ့အရာရာကိုဆက်ဆံချာရမှာပါဒါ့အပြင်နိုင်မောင်တို့ကတခြားမျိုးနွယ်တစ်ယောက်နဲ့လက်ထပ်ခဲ့ရင်တော့အခြေအနေတွေကတမျိုးတစ်ဖုံပြောင်းလဲသွားနိုင်ပြီးအနာဂတ်မှာတော့ မျိုးသားမင်းအိမ်တော်ရဲ့လုပ်ငန်းတွေကိုဦးစီးလုပ်ကံရရမဲ့သူကသူ့ရဲ့ရှင်သွေးမဟုတ်ပဲနိုင်မောင်တူရဲ့ရှင်သွေးသာဖြစ်မှာကိုမိနင်းမွင့်ကတွချက်မိပိုင်တဆက်သေးမှာပဲမြနန်းတော်ရဲ့စံမရရဲ့ချင်းတွေမကောင်းချင်းကိုလည်းမိနင်းမွင့်တွေးမိပိုင်နိုင်မောင်တူကလည်းနောက်ဟင်ဆောင်ပြုနိုင်ပြီးတော့မိမြတ်နိုးချင်းနဲ့ဒုတိယရှင်ညာလက်ထက်အောင်မှာပါမိမြတ်နိုးချင်းကမျိုးသားမင်းအဆက်အနွယ်ကိုမွေးထုတ်ပေးမှာပါမိမြတ်နိုးချင်းရဲ့ရှင်သွေးကတော့ဘဝစဉ်ရဆိုရင် ပညာရည်ရဲ့အချက်မှရှိနေမှာပါ။မိနေပွင့်လည်းတွေ့ရင်လည်းခေါင်းနဲ့မူလာခဲ့ပါရင်။နောက်နေ့မှာတော့လူတွေတုံလို့အံဩရမယ်လုပ်ငန်းတစ်ခုကိုမိနေပွင့်လုပ်ခဲ့ပါ යි ။ဒါကတော့မျိုးသားမရဲ့အိမ်တော်ကအလုသမားတယောက်ကိုအလုထုတ်ခဲ့တာပါ။အဖြစ်ကတော့မြနန်းနယ်ရဲ့အရေးအဆက်မပြတ်တောင်းနေခြင်းကသူမကိုတစုံတယောက်ကအယက်ဝဲပေးနေတာကြောင့်ဖြစ်မယ်ဆိုပြီးမိနေပွင့်ကမျိုးသားမရဲ့အိမ်တော်မှာနေထိုင်သူအားလုံးကိုခေါ်ယူစစ်ဆေးကြောက်မောက်မေးမြန်းခဲ့ပြီးတော့ နောက်ဆုံးမှာတော့အဲ့ရဝဲပင်းနေတဲ့သူကဒရိုင်ဘာကြီးဦးချတေဖြစ်ကြောင်းသိရှိခဲ့ပါ යි ။သူမရဲ့ပြုမှုတွေအတွက်အားလုံးကတုံ့လောက်အံ့ဩခြင်းဖြစ်ရပေမဲ့ဘသူကမှကန့်ကွက်ပြောဆိုခြင်းမရှိခဲ့ပါဘူး။ဦးချတေကတော့သူမအနေနဲ့အလौကထုတ်ပြခဲ့ခြင်းကညနှန်းတွေရဲ့ကောင်းကျိုးအတွက်ဆိုပြီးစိတ်ထဲမှာဆွေးမက်ယူခဲ့ပါ යි ။ညနှန်းတွေကွဲလွန်ရင်တော့နိုင်မောင်တိုးရဲ့မိမြတ်နှုတ်ခြင်းတို့မှရရှိလာတဲ့သားသမီးများခြုံကားလာတဲ့အနေအကျောင်းတို့တွေးပြီး စိတ်သေးကိုအဝင်းမခံရေးအောင်ရှိနေပါ යි မိနေပွင့်ရဲ့တချက်လို့အာနာကောင်ကကိုကယ်မှုတွေကြောင့်ညနန်းနွေရဲ့အခြေအနေကအနှဲငယ်ကောင်းမှောင်လာခဲ့ပါတယ်သူမကလည်းဘသူကမှအယက်ဝဲမပြေးရခဲ့ပါအောင်ဒေါက်တာဦးမင်းကလည်းအယက်အစာတခြားတွေ့အားတိုးစိကိုပေးခဲ့ပါ යි ညနန်းနွေကအဲ့အိစာမှတ်လာပြီးအသားရည်တွေကလည်းတဖြည်းဖြည်းနဲ့စုပ်ပြီးလာခဲ့ပါ යි မိနေပွင့်ကလည်းညနန်းနွေရဲ့ခန်းကိုမှမမှန်သွားပြီးတော့စီတော်ဖို့အတွက်ညှို့ကြားပါတယ် အစာအားရှိတဲ့အစားအစာတွေကိုမှန်မှန်စားတော့ဖို့ချော့မော့ပြောဆိုပေးခဲ့ပါ။ဒီလိုနဲ့မင်းနေဝင်းကိုတော့အင်မတန်စိတ်သဘောထားပြေဝတဲ့တယောက်ဆိုပြီးချီကျူကြပြီးတော့မောင်နိုင်တူကလည်းကြောင်းလဲလာတဲ့သူ့ရဲ့ဇနီးအတွက်မယုံနိုင်ဖြစ်နေပါ။ရိယာတီကျောင်းမရဲ့တည့်ရက်မှာတော့တက္ကသိုလ်ကျောင်းသူကြီးမိမြဲ့နှိုးချင်းကပြန်လဲရောက်ရှိလာတော့ညာနန်းတို့ရဲ့အချင်းကြီးကချက်ချင်းပဲပြောင်းလဲတော့ခဲ့ပါ။မင်းနေဝင်းကလည်းသူ့မောင်ရဲ့အချင်းကိုအရှင်ကလို့ မြောင်နှံတွေတရာထဲကိုမပြေးနိုင်တော့ပါဘူးမိမြတ်နိုးချင်တဲ့ပညာရံတို့ကကုလူကြည်စေချားတဲ့အခါမှာတော့အတီးသက်တွေအဖြစ်ပါဝင်ရပါတယ်ဒီနေ့မှတော့မိနေမွေးရဲ့အခင်းကိုမြောင်နှံတွေကဝင်လာပိုင်မိနေမွေးနဲ့မြတ်နိုးချင်တို့ကရှီမောပြောစွနေတာကိုတွေ့သွားပြီးမြောင်နှံတွေလည်းဘာမှမပြောဘဲထွက်သွားခဲ့ပါတယ်ဒီနောက်မှတော့မြောင်နှံတွေကအခန်းအောင်းတဲ့တရဝါတျောက်ပြန်ပြီးတော့ဖြစ်သွားပြန်ပါတယ်စီတိုစီတိုင်လာတဲ့သူကိုလည်း ဒါခါအဖွင့်မပေးပဲကော်ဖီမုံသွားပို့တဲ့သူကိုလည်းဩပြီးတော ओ, ့ွှတ်ခဲပိုင်မိနေပွင့်လည်းစိတ်မောရပြီဒီနေ့မှတော့နိုင်မောင်တို့ရဲ့အခန်းကိုမိနေပွင့်သွားခဲ့ပါလေအော်ညီမလေးပါလားဘာကိစ္စရှိလို့လဲအကိုတို့ကိုပြောစရာတစ်ခုရှိလို့ပြောလေညီမလေးထိုင်မအောင်ခွဲ့မမနှွယ်ကအကိုဒီလိုပဲပြစ်ထားတော့မလားကိုဘလို့လို့ရမလဲကွာမမနှွယ်စိတ်ချမ်းသာအောင်လှုပ်ပေးဖို့ပဲပေါ့သူစိတ်ချမ်းသာအောင်ဘာလို့ပြရမလဲ အကူတူအခုလို့သူ the ့ကိ s s ုပြစ်ထားတာတော့မကောင်းပါဘူးအကူတူသူ့ကိုဘာမှလည်းမပြောဘူးနောက်ဆုံးသူ့အခန်းကိုတောင်မသွားဘူးသူ့ရဲ့အခန်းကိုအမြင်ပိတ်ထားတာလေအကူတူဆိုရင်သူ့ဖွင့်ပေးမှာပေါ့အကူတူသူ့စီကိုတွားမှာပါခွေဟိုရှင်နဲ့မှာသူ့ရင်နဲ့မှာဘာတွေရှိနေတယ်ဆိုတာလည်းတိတ်တိတ်ချာချာမေးကြည့်ပေးပါအကူတူသူ့စီကိုတွားပါကုတူပြောစရာရှိတာတွေကိုသူ့ကိုပူပွေလေးလေးပြောပြပါသူ့ရင်နဲ့မှာဘာတွေရှိနေတယ်ဆိုတာကိုလည်းတိတ်တိတ်ချာချာမေးကြည့်ပါ အမကိုဒီနေ့ပဲသူ့ရဲ့ခန်းကိုတွားလိုက်ပါမယ်ကိုလေသူ့ကိုမေ့ကျင့်ပြောခြင်းတော်ရိရှိသေးတယ်กว่าနောက်နေ့ရအကြမှာတော့မြနန်းတွေရခန်းကိုမီနေးဝင်းကတွားခဲ့ပြီအခန်းင်းမှာလူတယောက်ရှိနေတဲ့အကြောင်းသိရပါ ई စကားပြောတဲ့တဲ့တဲ့ကြားရပြီးတော့နိုင်မောင်တူဖြစ်မဲ့ဆိုပြီးပြែပြန်မဲ့စိတ်ကူးမှာတော့အီမီဆန်ဖြစ်နေနိုင်တာ ਨੇ တံခါးကိုမဟာတဟတုံးပိပြီးအထဲကိုချောင်းကြည့်လိုက်ပါဒါပေမဲ့အခန်းင်းမှာကမိမြတ်နိုးကျင့်ရောင်းနေခဲ့တာပါ မိမျက်နှోချင်းကမိနေွင့်ကိုမြင်လိုက်တဲ့အခါမှာတော့စက္ကန့်နဲ့တုံသွားပါ යි အခန်းထဲကိုကြည့်လိုက်တော့ကလထန်တလုံးကလဲနေပြီးဖံခွက်တလုံးကလဲကွေးနေပါတယ်ကို цо သောပေါ်မှာတော့အ ьи တွေကဆူရွှဲနေပြီးမှတ်နေကုံပေါ်မှာလဲပူပူဝိုင်းပလင်းလင်းတလုံးကိုတွေးရပါ යි အဲ့ရပလင်းဖြစ်ကြောင့်မိနေင်းပွင့်ချက်ချင်းပဲတိလိုက်ပါ යි မြャနန်တွေကိုငုံမီနှမ်းလိုက်ပြီးအဲ့ရန်န်းကလဲထနေပါ යි မြャနန်တွေကတော့လူမန်းတူမန်းမတိတော့အောင်မှုနေပြီးညက်နာပေါ်မှာလဲ စပင်းတွေကဖုံးနေပါယ။မိနေဝင်းကထမိန်ကိုခါးမှာဆီပိတ်လိုက်ပြီ။မြန်နန်းတွေကိုတစ်ဖက်ကိုလှိမ့်လိုက်တော့ဂဒင်းရဲ့အောက်ကိုကိုယ်တစ်ပိုင်းကြာသွားပါတယ်။"သူ၊သူ၊သူတိတ်တော့မလား။မပြောတတ်ဘူး။အရှက်မူးရတယ်။တိတ်တက်တယ်လို့ပြောတာပဲ။""သူတိတ်မူးနေတာတော့အမှန်ပဲ။ဖယားဖယားလောက်အောင်နှင်းရယ်၊""သူတိတ်တော့မှာပဲ။သူ့ကိုကြည့်ရတာတိတ်မူးနေပုံမယ်။အရှက်မူးဝင်ရှည်လောင်းပြရတယ်လို့ပြောရင်ကိုယ်ရှည်သွားခတ်လိုက်မယ်။ ရှိမခတ်နဲ့တူတဲ့လူတွေအားလုံးကိုခေါ်ခဲ့ဒေါက်တာမင်းဦးစီကိုတယောက်ယောက်ကိုအမြင်လွတ်လိုက်အယံမူးနေတဲ့ဂျန်ကိုတော့ညဉ့်နန်းတွေကအလူလေခံနေရပြီးအချိန်မီမတွေ့ခဲ့ရင်တော့တယောက်ထဲအမ်ဘက်ဆို့ပြီးတော့တည်ဆုံးနိုင်တယ်လို့ဒေါက်တာမင်းဦးကပြောခဲ့ပါညဉ့်နန်းတွေကိုလည်းအယံမတောက်ဖို့အတွက်ဒေါက်တာမင်းဦးကတင်းတင်းကြပ်ကြပ်ပဲတောင်းပြေထားခဲ့ပါအခုမှတော့ပြဿနာတစ်ခုတက်လာပြီးညဉ့်နန်းတွေအယက်ကဘယ်ကရလာလဲဘသူကဝယ်ပြီးတာလဲညဉ့်နန်းတွေကိုမိနေပွင့်မေးခဲ့ပါ ဒါပေမဲ့မပြောခဲ့ပါဘူးအိမ်လေးကလူတွေကိုစစ်စေးမင်းမြတ်တော့လေဘေကမှလည်းမသိခဲ့ပါဘူးမိနေပွဲမှာတော့စစ်စေးစရာဆိုလို့လူလေးရောက်ပဲကျန်တော့ပြီးနိုင်မောင်တို့နိုင်မောင်ဆိုဒေါ်ထိပ်တယ်မကြီးနဲ့မိမြတ်နိုးကျင်တော့ပါမိနေဝင်းကအရင်ဆုံးတမားရဲ့ခင်မောင်နိုင်မောင်စိုးကိုမေးပါတယ်သူရောက်ကြကလည်းမဝယ်ပေးဘူးလို့ပြောတဲ့အခါမှာတော့သူ့အနေနဲ့မေးဖို့ကကျန်တဲ့၃ယောက်ပဲရှိပေမဲ့ဘလို့မရမလဲ မီးလင်းမမီးရခဲ့ပါ။ဒါပေမဲ့ရဲတိမကြခင်မှာတော့ညနန်းတွေကအရက်ကိုဘေကားရလဲဆိုတာမီးနေတွင်တိလာခဲ့ပါ။ဒီ ཅ ိန်ငုံကဦးကြီးမင်းကောင်းကမြူစားမင်းအင်တော်ရဲ့အရှင်သခင်ကြီးတယောက်ဖြစ်တာကြောင့်အရက်ကိုကြိုက်တလို့တိုက်တုံခဲ့ပြီမြေပိုင်းမှာတော့ဂျမ်းမအရေးချင်းတွေကြောင့်ဒေါက်တာမင်းဦးကတာမြင့်ချက်မှတ်ခဲ့ပါ။ဒီခါမှာတော့အရက်တိတာကိုတိတိစိတ်ဝယ်ယူပြီးဒုတိယခေါင်းရင်းဆောင်အတွင်းမှာရှိတဲ့ခန်းတ칸တွေမှာဖွက်ထားခဲ့ပါ။ ညနှင်းတွေကမြူစာမင်းရဲ့အင်းတော်ကိုတိောက်တဲလှဲလှဲပက်ခဲတော့ကအဲဒီတစ်တားကိုတွေးခဲ့တာပါညကလည်းညနှင်းတွေကဒူဂျီတိတ်တဲ့အချိန်မှာအယယ်တပလင်းယူဆောင်မှုနဲ့ဒုတိယခေါင်းရင်းဆောင်ကိုတိတ်တဆိတ်တွားရောက်ခဲ့ပိုင်အခန်းထဲကိုရောက်တဲ့အခါမှာတော့အလင်းရောင်ကနေနေတာကြောင့်ခံပြတင်းတခုကိုဖွင့်လိုက်ပိုင်ဒီခါမှာတော့ထိတ်လန့်မွေရအချင်းရတခုကိုအပြင်ဘက်လျှောက်အောင်မှမြင်လိုက်ရပိုင်ရောင်ရောင်ရဲ့အောက်မှာတော့မုံမင်းတွေတုံးပေါ်ကြောက်ရွတ်တွေရဲ့ကြားမှာ တယောက်ကတယောက်ညနေချင်းဆိုင်တင်းကျက်စွာဖက်ထားတဲ့နိုင်မောင်တို့နဲ့မိမျက်နှိုးချင်းတော့ပါညနန်းရွယ်လည်းအတန်ကုန် online တဲ့အခါမှာတော့တော်ထိတ်တင်မကြီးနိုင်မောင်စိုးနဲ့မိနှင်းဖေးပါဝင်မြူစာမင်းရဲ့အိမ်တော်မှာနေထိုင်ကြတဲ့သူတွေအားလုံးကညနန်းရွယ်ရှိရာကိုရောက်လာကြပါတယ်အခုမှပဲကြောင်သူတော်နဲ့လင်းခုံးမောင်လက်ပုလက်ကျမိတော့တယ်ဟင်းကြောင်တောင်နိုင်နိုင်ယောက်လာရအောင်အမအကြည့်ဆိုင်နေလိုက်တာ တရောက်ကိုတရောက်ဖတ်လို့ပြုံးလို့နမ်းလို့နွေမင်းပြောတာတွေမဟုတ်ဘူးကွာကိုကိုရှင်းပြပါမယ်ပါမဟုတ်ရပါလေလက်ပူးလက်ချက်မိနေတာကိုဘာမောင်လာဦးလှုပ်ချင်သေးလို့လဲတက်သေးရှိရေးခင်ပါလေတက်သေးဟဟောမှာမင်းသမီးသုံးပါးဟာကြောက်ရွံ့တွေးဆိုပြီးသူတို့ရှေ့မှာမဟုတ်မတရားလှုံလို့မရဘူးသူတို့ကတစ္ဆာရှင်မှလေးတွေတစ္ဆာတရားကိုဖောက်ကျက်တဲ့လူတွေဟာအသိဆုံးနဲ့သိရင် မသိရင်စတောက်တာအပြူစင်လို့အရှင်လည်းကုသွေးခံရမယ်။ညောင်နန်းတွေကမိမြက်နိုးခြင်းကိုစိမ့်စိမ့်ကြည့်ပြီးပြောခဲ့ပါရင်မိမြက်နိုးခြင်းကညဏ်နောက်ကိုလှဝါနှဖက်နဲ့အုပ်ပြီးငူနီယာကနေထပ်ပြီးသွားပါရင်နိုင်မောင်တို့လည်းမိမြက်နိုးခြင်းရဲ့နောက်ကိုပြေးလိုက်သွားမဲ့လှုပ်ပြီးမှတတုတွင်ဟောင်းစီကိုတျောက်ထဲထပ်သွားခဲ့ပါရင်မိမြက်နိုးခြင်းကဒူမရဲ့ခန်းထဲမှာတဖြည်းဖြည်းရှိုက်ငုံနေတယ်လို့ညောင်နန်းတွေကလည်းဒူမရဲ့ခန်းထဲမှာခြုံဝဲချပြီးငုံနေကြပါလေ။ နိုင်မောင်တူကတော့ဘသူနှင်းမှအတိမခံပဲခန်းထဲမှာတကားပိတ်နေခဲ့ပိုင်မြနန်းနှွေကတော့အရှင်နှောင်းကတခြားကိုသွားမယ်လို့မပြောခဲ့ပေမယ့်ဒီတခါမှာတော့ဆရာတရားခေါမနဲ့မြူစာမင်းရဲ့အိမ်တော်မှာမနေချင်တော့ဘူးလို့ပြောပါရင်ဝင်းနေပွင့်လေမြနန်းနှွေရဲ့စိတ်တွေကိုပြန်လည်ညီနဲ့သွားစီဖို့အတွက်တန်လွင်ရိပ်တာကိုခဏပြန်မိုးဖို့အတွက်ဒေါက်တာမင်းဦးနဲ့တိုင်ပင်ပြီးမြနန်းနှွေကိုပြော်ပြပါရင်ဒီခါမှာတော့စိတ်ကူးတမျိုးရပြံပြီး တကယ်လို့မြနန်းတွေကရှင်ကုံကိုဖြစ်ဖြစ်မင်းလေးကိုပဲဖြစ်ဖြစ်သွားခြင်းနဲ့ဆိုရင်တော့စိတ်ပြေလက်ပြောက်ပို့ပေးခြင်းပါတယ်။ဒီနေ့မှာတော့မြနန်းတွေကပြောက်သွားပြီးလက်ရှာရင်းတဲ့ကြာရဲတော်ရင်းမှာစိတ်ဝင်စားတဲ့တယောက်လို့ဘဇဲကနေတဒုတုရေးရင်းနဲ့ဖဲ့လေနေတော်ကိုတွေးရပါယ။ဒီနေ့မှာတော့မိမြတ်နိုးခြင်းရဲ့ခန်းကိုမိနေပွင့်ရောက်သွားတဲ့ခန်းမှာတော့မိမြတ်နိုးခြင်းကတပဲမှာထိုင်ပြီးစာရင်းနေတာကိုတွေးရပါယ။ညนูဘာရီရှင်းနေရလဲ လျှ io, ောက်လွ <my life. S 3> ား။ဘာလျှောက်လွားလဲ။ကိုအမျိုးသမီးပေါ်ရာဆောင်ဆီအမအလောက်လျှောက်မလို့။ကိုကိုလည်းဘာမှမတိုင်ပင်တော့ဘူးလား။နှင်းကဖြတ်နေမှာစိုးလို့ပါ။ကိုတီမမနေချင်တော့ဘူး။ကိုအလောက်တစ်ခုခုလုပ်ဖို့ဆုံးဖြတ်လိုက်ပြီ။အခုတော့ကကို့အတွက်အများကြီးအဆင်ပြေတယ်။အလောက်လည်းရတယ်၊နေစရာလည်းရမယ်။စာမေးပွဲဆက်ဖြေလို့လည်းရမယ်။အလောက်ရတဲ့အခါတော့နှင်းကိုအစ်ပြပြီးမှတော့မှာပါ။ဒါပဲဖြဖြချီးကျည်တဲစီမှလည်းခွင့်တောင်းရအောင်ပါပဲ။ မိမြတ်နိုးခြင်းလေအလုတ်ရောက်ရှိပြောင်းရှိပြီးတဲ့နောက်ပိုင်းမှာတော့ဒင်မြာနှစ်ယောက်ကိုเจ้าဝင်ဆီဆက်ပေးဖို့အတွက်မိနေတွင်ကဆုံးပြတ်ခဲ့ပိုင်မကြာမီမှာတော့မိမြတ်နိုးခြင်းစီကိုအလုတ်ခန့်သာရောက်လာခဲ့ပြီးရန်နေငယ်တွင်မှပဲမြူဇာမင်းရဲ့အိမ်တော်ကနေထွက်ခွာသွားရမှာပါနေပေါင်းများစွာအဆင်လာရှိခဲ့တဲ့အချိန်ဖျားပွဲနောက်ဆုံးနေ့မှာတော့မြူဇာမင်းရဲ့အိမ်မှာရှိတဲ့လူတွေအားလုံးလည်းတော်ထိပ်တင်မကြီးကအလုတ်အားလက်ခွင့်ပေးခဲ့ပိုင်ဒီမှာတဲ့အိမ်ကြီးထဲမှာတော့ တောထိပ်တေမာကြီးမြနန်းတွင်မိမြဲ့နိုးကျင်းနှင့်မိနေပွင့်တို့တောင်းမိပဲကြံရခဲ့ပါ යි ။ပညာရင့်လေးကခုနှစ်လကျော်ရှစ်လအတွင်ဖြစ်တာကြောင့်တောလီငှုတ်တို့လူငှုတ်တို့ဖြစ်နေပြီးခုံဝိုင်းလေးမှာထိုင်နေပြီးတော့မိနေပွင့်နဲ့တောထိပ်တေမာကြီးတို့ကချော့မြူနေကြပါလေ။လူကြီးနှစ်ယောက်လေမြခင်မြတ်မေါ်မှာပြန်ကျင်းနေတဲ့အယုတ်တွေကိုတေယုတ်တေယုတ်လဲပင်းနေပြီးမြယုတ်တွေအလုံးကုံသွားပြီးမြကလေးကတော့ငုံနေတုံးပါ။ อ๋อตะมี้เอ๋ยลูกကလေးงูมาป้อตูไจ้แต่ไอ้หงส์มามะปาเว่ဟုတ်သားပဲตะตาวัวนวลလေးมาไม่ရှိเว่โกวัวนวลကလေးก็ไม่มีอยู่เก๋บาระอ๋อติบิไอ้บัวเสินตรงอ่ะตะตาไก่เก๋ราเว่ตะตาเป๋นเนี่ยมาหล่นပြึดต래มาไม่ติเว่หืมแม่เมี่ยวก็เปียวซั้นโอ๋ลูกကလေးก็เลยงูไล่ดากเว่ลูกကလေးอ่ะวัวนวลကလေးย่ามาป้อเก๋ว่าตะมี้เอ๋ยลูกကလေးใส่ซูเนิบิหัวบัวยုတ်လေးก็ไอ้เน้มาตั๊วชาไล่ป่าวโจทิเดจีมาจีก็ยิ้มโกฉ่องยิ๋นเน่ ချိမောက်ကိုခိုင်းလိုက်ပါမိနေွင့်ပွင့်လည်းမဆိုင်မတွဘဲအင်ကြီးစီကိုပြေးသွားပြီးတော့အိတ်ကန်းဆောင်နေမှာဝင်လိုက်တဲ့အခါမှာတော့တားငဲ့ရဲ့ငိုတန်းနဲ့ရောက်ကမကြီးရဲ့ကြေးလီချော့တန်းတွေကိုမကြាយရတော့ပါဘူးဘိုးဝင်ရုပ်ကတော့အိတ်ကန်းမအားရှိတော့လဲမတွေ့ပဲလက်ဝဲဘက်လေကားကနေအင်ကိုတက်ခဲ့တဲ့လမ်းမလေးအယုတ်ကမရှိပါဘူးခဏနေတော့မှသတိရသွားပြီးလက်ရဘက်လေကားစီကိုတောလိုက်တော့အယုတ်လေးကခလန်းလမ်းမလဲနေတာကိုတွေ့ရပါ යි အယုတ်လေးရဲ့ပြီးမှတော့ ဖြူဖြူဝေးဝေးအရာတစ်ခုကိုတွေ့ရပြီးအယုတ်တယုတ်တော့မဟုတ်ပါဘူးတိလူစုံနဲ့ခက်တွတ်တွတ်ရှောက်သွားလိုက်ပြီးအခန်းကိုရောက်တဲ့အခါမှာတော့မိမစီကြောက်ဖက်နယ်အဖြူလေးပါမြ NaN ရဲ့ဖက်နယ်ဖြစ်ကြောင့်မိနေပွင့်ချက်ချင်းပဲမှတ်မိပါမိနေပွင့်လည်းအယုတ်လေးကိုကောက်လိုက်ပြီးတော့ဖက်နယ်ဖြူလေးကလည်းမကြံရစ်ပဲအယုတ်လေးနဲ့တွေးပြီးပါလာခဲ့ပါဆစေးကြည့်လိုက်တော့ဖက်နယ်လေးကဝွင့်ရုပ်ရဲ့ level အခွေတွင်းကိုညှက်ပြီးတော့ဝင်နေပါမိနေပွင့်လည်း အချင်း၄ကိုသဘောပေါက်သွားပြီးတော့တေကာထိတ်ကဏီအောက်ကောင်ငုံကြည့်လိုက်တော့အောက်ဖက်လေကာရှေ့မှာညဉ့်နန်းရွယ်ကဒဲကြနေပိုင်စည်စည်ကြည့်လိုက်တဲ့အခါမှာတော့အတတ်မရှူတော့တာကိုတွေ့ရပါ යි သူမရဲ့ပါဇက်ကိုနန်းကြည့်လိုက်တော့အယံနဲ့ရနေပြီးညဉ့်နန်းရွယ်လည်းအရှက်မူးမူးနဲ့တေကာထိတ်ကိုတိရင်းတိရင်ရှောက်လာပြီးတော့ပညာရည်လွင်ပြိတ်ခဲ့တဲ့ဝွင့်ဝိန်ရုပ်လေးကိုတန်းနေမိပြီးတေကာကလည်းဂျုံတုံမောက်ကုံကြာပြီးတော့တည်သွားခဲ့တာပါညဉ့်နန်းရွယ်က အရှင်မုနိတော်မှတ်မိမိ့အယုတ်လေးကိုမနေမင်းရင်တော့တိကားကကြာကျင်မှာကြာမှာပါဒီတိုင်းဆိုရင်တော့ညာနန်းနွေတည်ဆုံရခြင်းကအယုတ်လေးကြောင့်ဖြစ်နေပါလေဒီချက်ကိုတည်ရရင်တော့ဒါသားရဲခလင်းငယ်ကိုတော့အရေးယူအပြစ်ပေးဖို့အကြောင်းမရှိပေမဲ့ညာနန်းနွေတည်ဆုံရခြင်းကခလေးကြောင့်ဆိုပြီးလူတွေကပြောကြမှာပါအဲ့ဒီလိုနဲ့မိနှင်းပွင့်လေဒေါမြင့်ဖနဲလေးကိုအယုတ်ရဲ့လက်ဘက်ကွေးလေးကဆွဲထုတ်ပြီးဖနဲကိုတော့ညာနန်းနွေရဲ့အနီးမှာပဲပြစ်ထားလိုက်ပါ ဘဝရင် युग ကတော့သူမရဲ့ခန်းထဲမှာပြန်ပြီးတော့ထားလိုက်ပါဒီနောက်မှာတော့မိနှင်းမွေလေမြူစာမရဲ့အိမ်တော်လေးကထိတ်လန့်နေကြပြည့်ထွက်သွားပြီးညာနန်းနွယ်လီကာကကြာစုံးနေတဲ့အချိန်တော့ထိတ်ချိန်မကြီးကိုအကြောင်းကြားလိုက်ပါညာနန်းနွယ်ဒီဆုံးမှာပဲတန်လွင်ကလူတွေလေမြူစာမရဲ့အိမ်တော်ကိုဥယားဖာရနဲ့ရောက်လာကြပါတယ်လူငယ်တွေကိုမိမိတို့ရဲ့သဘောအရပေးစားပြီးတဲ့နောက်မှာတော့လူကြီးချင်းထားရှိတဲ့အတ္တမာနတွေကြောင့် တိန်နဲ့တိန်ကုလူဆက်ဆံခြင်းမရှိဘဲနေထိုင်လာခဲ့တာကြောင့်ပြဿနာတွေကသုတတဲ့သုနချိုင်းတဲ့နချိုင်းလာပြီးနောက်ဆုံးမှာတော့သူတို့ရဲ့သမီးလေးကအပြစ်တံခံယူသွားခဲ့တာကြောင့်တန်လွင်ကလူကြီးတွေလည်းနောင်နာကြီးစွာရာနေခဲ့ကြပါ යි နိုင်မောင်တို့လည်းစနီးတဲ့ကျွဲလုံအောင်တည်တဲ့အခါမှာတော့အလုံးမဲတုံလို့၆၆သွားပါတယ်နောက်ဆုံးမှာတော့မိတ္တာစင်မိတ္တာမန်းရဲ့ငယ်စဉ်လေးကချစ်ခင်နေခဲ့တဲ့မိမြတ်နိုးခြင်းကိုလက်ထပ်ခွင့်တောင်းဆိုမှာပါ ဒီကမ <zag> ှာတော့ပညာယံလေးကမြူစာမရဲ့အိမ်တော့ကိုတအူတဲပိုင်ဆိုင်ခွင့်ရှိနေတဲ့အချိန်ကြီးကနေသူတို့ကိုခွဲပြီးတော့ပေးရတော့မှာပါတကယ်လို့နိုင်မောင်တုံးရဲ့မိမြဲ့နိုးချင်းကတတက်ခွင့်မကြုံခဲ့ရင်တော့မိနေပွင့်တယောက်တည်းမိုဘန်နန်းနဲ့ချင်းဖြစ်လာပြီးမိမြဲ့နိုးချင်းကတော့ဒုမားရဲ့ခြေဆုရှင်တငယ်ချင်းဖြစ်ပြီးတော့ပညာယံကဒုမားရဲ့ဝမ်းမှာပူလာလွယ်ပြီးဆဲလာမှွေးလိုက်ရတဲ့ရှင်နစ်တေးချပါမိမြဲ့နိုးချင်းရဲ့ခံကမောင်းနေပြီး တဲ့င်းပေါက်ကူတာဖွင့်ထားပြီးတော့ကြင်အောင်လိုက်အောင်နဲ့စီသာយ៉ាងတို့ကစိတ်ဝင်နေခဲ့ပါညနှိုးဘာလဲနေမိပွင့်လိုက်ရမလားဟွန်းအမောင့်နေပြီလေကိုဘကအမောင့်တော့ကြီးပါညနှိုးတို့ကဘဝကလွတ်လပ်သွားပြီမဟုတ်လားဘာဖြစ်လို့လဲ तू မရှိတော့ဘူးလေညနှိုးနဲ့အကူတူစားမှမမနဲ့မရှိတော့ဘူး तू မရှိတော့တယ်လို့ကိုရိုးရဲ့ဘဝဆိုတာလည်းမရှိတော့ဘူးနေ ညနှုတ်ပါအောင်ဆိုလိုတာလေကိုတို့ရဲ့အနာကက်မြိုလင်းကျဲဟာအခုမှပဲတခါတည်းကုံဆုံးတော့တယ်ကုနာမလို့လူတွေပြောနေကြတာနှင်းမသိဘူးလားအခုတော့ကညနှုတ်ရဲ့အကူညီနဲ့မမနွယ်ကိုတပ်ပြစ်လိုက်တယ်ဆိုတာလားအိုးဒီလိုမပြောပါနဲ့နှင်းရလူတွေကပြောနေကြတာကိုပြောပြတာပါနှင်းမယုံမှုမို့လားမယုံမှဘူးကိုတို့နှစ်ယောက်ယူလိုက်တာနဲ့တပြိုင်နဲ့ သူတို့ပြောတာအမှန်ဖြစ်သွားလိုက်မယ်။မဆိုင်မအောင်ကိုယ်။စိုက်နေနေ။ပတ်ဝန်းကျင်ကအင်မတန်ကြောက်စရာကောင်းတယ်။ချင်းမွခုနှစ်ရက်၊ကဲ့ရက်ခုနှစ်ရက်ပါ။တတက်လုံးအ깨ခတ်ပြီးထနေမှာပဲ။တာသမီးတွေအသည့်ဒီအမဲစက်ကြီးကဂျင်းစာဆူးကြီးအဖြစ်နဲ့ပాသွားမယ်။ဒါဖြစ်မြန်တို့ဘာလုပ်ကြမလဲ။ကိုတို့လုံးဝအဆက်အသွယ်ပြတ်ကြုံပဲရှိတယ်။ဒါဖြစ်မြန်တို့အလုပ်လုပ်တော့မယ့်ပေါ့။မျိုးစာမီးအိမ်တော်ကသွားတော့မယ့်ပေါ့။ ဟွန်းဟမ်အကူတူနဲ့ကိုတွေ့ပြီးပြီ။တူကကိုပဲဦးမမသွားရဘူးတဲ့။မျိုးသမီးအိမ်တော်မှာပဲနေရမယ်တဲ့။ကိုဟာနေနဲ့ပဲတော့မခွဲရဘူးတဲ့။နေရအရှိရတဲ့။နေရသာကိုရဲ့အဆွေခင်မုံအစ်စ်ဖြစ်တယ်တဲ့။အเจ้าရှိနေရကို့ကိုအကာအကွယ်ပေးလိုက်မယ်တဲ့။ဒါဖြင့်ညနှုတ်မျိုးသမီးအိမ်တော်မှာပဲနေမယ်ပေါ့။อืมတတိကျရင်တော့ညနှုတ်တို့လက်ထပ်နိုင်ကြမှာပေါ့။တို့တို့တူတွေမေ့သွားတဲ့အချိန်မှပေါ့။ ကိုဘယ်တော့မှလက်မထပ်နိုင်ကြတော့ပါဘူး။ဗာဖြစ်လို့လဲ။အကူတူးသွားတော့မေး။ဟမ်ဘယ်သူသွားမှလဲ။မျိုးစာမိအိမ်တော်နဲ့ဝေးရ။မိမတော်နဲ့ဝေးရပေါ့။အထက်မြမပြီကိုသွားမေးပြောတယ်။ညနိုးလိုက်သွားမေးပေါ့။ကိုနေနဲ့အတူနေခဲ့မယ်လို့ပြောပြီးပြီပေါ့ကွယ်။ကို့မှာအားကိုးစရာဆိုလို့နေမဲရှိပါတယ်။မိနေရင်ပြန်လေမိမျက်နိုးခြင်းကိုဖတာမိပြီးတော့သူတို့နှစ်ယောက်လေငိုပြီးပါ යි ။ မိမိရဲ့စိတ်အခြေအနေရုပ်အခြေအနေတွေကတင်ပြစွာပြောင်းလဲလာနေတာကိုမိနေမွင့်ကမယုံကြည်နိုင်ပဲဖြစ်နေပါ යි အခုခါမှာတော့မိနေမွင့်ကမျိုးသားမင်းအိမ်တော်မှာအချုပ်အချာအာနာပိုင်းနဲ့အရှင်သခင်မတယောက်ဖြစ်နေပါပြီမျိုးသားမင်းအိမ်တော်ကနေမှောင်တိုးထွက်တော်ခဲ့တာကလည်းနှစ်နေတင်းတင်းပြေးသွားပါပြီဒီနေ့မှတော့သူပြန်လာလိမ့်မယ်လို့အားလုံးကယုံကြည်နေကြပါ යි ဒါပေမဲ့ထွက်တော်ရဲကတစ်ခေါက်မှပြန်မလာပဲတော်ဒိတ်တွေမှကြီး꽌လွန်သွားတဲ့ခါမှာတော့ သူ့ကိုတရင်စားကကြောင်းညာပြီးခေါ်ရပါလေဒါပေမဲ့မလာပဲလူလောကကြီးမှာရှိပ်မှရှိသေးရဲ့လားလို့တန်နီရဝင်မိပါသူကတော့ကွေလွန်တည်ဆုံသွားခြင်းမရှိပေမဲ့လောဂိပုံမှာမဟုတ်တော့ပဲလောကုဒရာဘက်ကိုကူပြောင်းသွားခဲ့ပါပြီမြူစာမင်းအိမ်တော်ကနေထွက်သွားတဲ့ကရဟန်းမောင်ကိုဝင်ခဲ့တာပါဒေါ်ထိတ်တင်မာကြီးကွေလွန်သွားတာကိုသူကသိရှိခဲ့ပေမဲ့တန်ရောစင်ကျော်ပြန်လည်ညီတန်းလာမှာဆိုတာနဲ့ပြန်မလာခဲ့ပါဘူး နိုင်မောင်တိုးရဲ့တရင်ကိုတော့မိမြတ်နိုးခြင်းကတည်ငိစွာလက်ခံခဲ့ပြီးသူ့မရဲ့ဘွားကဒီနေ့နဲ့အတွင်းမှာပဲအံ့ဩဖွယ်ရာကောင်းလောက်အောင်တည်ငိချင်းချင်းလာခဲ့ပါရင်မိမြတ်နိုးခြင်းနဲ့နိုင်မောင်တိုးရဲ့တန်ရောစင်ရောင်းလုံးဝပြတ်တော့သွားပြီဖြစ်တာကြောင့်သူ့တို့တောင်မီရဲ့အနာကက်လန်းကရှင်သွားပြီလို့သိရပါတယ်။ဒေါ်တိတိမာကြီးကွဲလွန်သွားခြင်းကလည်းရုတ်တရက်ပါနိုင်မောင်တိုးမရှိတဲ့အခါမှာတော့နိုင်မောင်ဆိုးကပဲ မျိုးသားမင်းအင်တော်ရဲ့စီးပွားရေးလုပ်ငန်းတွေကိုကိုယ်ကအုပ်ချုပ်ခဲရပိုင်းတော်ထိတ်တေမာကြီးနဲ့ညနန်းနဲ့မရှိတဲ့အခါမှာတော့မျိုးသားမင်းရဲ့အင်တော်ကိုမိနေပွင့်ကပဲစီမံအုပ်ချုပ်ခဲရပိုင်းနှစ်နေအတွင်းမှာတော့အင်တော်ကစီးပွားရေးကကြာဆင်းလာပြီးနိုင်မောင်ဆိုလဲလုပ်ငန်းကိစ္စတွေမှာသူ့ရဲ့အကူအလောက်မကြွန်းကျင်တာအမှန်ပါဒီမြမကပဲလုပ်ငန်းမှလည်းစိတ်မဝင်စားဘူးလို့ထင်ရပါတယ်လုပ်ငန်းမပြီးတာကြောင့်တိုင်တန်းတောဒဏ်နေကြာရပြီးမော်လမြိုင်မှုတော် တံမျိုးဇေကလူတွေကမကြခဏပဲမြူသားမင်းရဲ့အိမ်တော်ကိုလိုက်လာကြပိုင်တခါတလေမှာတော့ဧည့်သည်တွေကဒုန်းနေမုန်းနေပြန်သောတာလေဝီနေပွင့်တွေးရပါလေနိုင်မောင်စိုးဘော်ရီလုံးနေလေမိမြတ်နိုးချင်းနဲ့တိုင်မင်ခဲ့ပိုင်မိမြတ်နိုးချင်းကလည်းတာဝင်ယူဆုံဆန်းပေးခဲ့ပိုင်နိုင်မောင်စိုးကတော့မြို့ပေါ်မှာရှိတဲ့လောင်ကစားဝိုင်းဒီမှာလှည့်လေအကြီးအကျယ်လောင်ကစားနေပြီးတော့တခါတလေမှုရုံတံမျိုးဇေဘက်ထိတွားရောက်ကစားတတ်ပိုင် တနေ့မှ Stage ာတော့နိုင်မောင်စိုးမရှိတော့မှမူးလုံကရောဘာချန်တတိယတယောက်ရောက်လာပြီးဒုံနေမောင်းနဲ့ဂျာဇာတန်ပြေးပြီးတော့ပြန်သွားပါလေ။အဲဒီညမှာတော့နိုင်မောင်စိုးနဲ့စီပွားရေးကိစ္စတွေဆွေးနေဖို့မိနေမွေဆုံပြတ်ခဲ့ပါ යි ။နိုင်မောင်စိုးကတော့မူကြီးချုံမှာပြန်ရောက်လာပြီးပြင်မန်းနှုန်းနေပုံလည်းရှားပါ යි ။အခုပြန်တော့တောက်ကြလှကြည်လား။အင်းအလုပ်တွေတိတ်များနေလား။အင်းဒေးလီကမူးလုံကဥပောင်းတင်လာတယ်။အခုသူနဲ့မောင်းလည်းမြင်မှမတွေ့ဘူးနဲ့တူတယ်။ဟုတ်တယ်လေ။ သူကဘာကြီးဆောင်နေလားလဲသူရရစီယာရှိတဲ့ပုဆန်တွေကိုခုနည်းရဲ့အတွေ့လို့ချင်တယ်တဲ့စောကားလိုက်တော့ကွာပေးစီယာရှိတာတော့ပေးရမှာပေါ့အကူရဲ့ဘယ်သူကမပေးဘူးပြောလို့လဲပေးစီယာမများလို့လားမများပါဘူးကွာသူများအကျွေးမထားပါနဲ့အကူရဲ့နင်းအလုပ်ကျောင်းကိုနားမနေပါဘူးစီဘာကြီးလုပ်ငန်းထုတ်တယ်ဆိုတာဘေတော့မအကျွေးနဲ့မကိမ့်ဘူးကွာကိုကရစီယာလည်းရှိတာပဲပေးစီယာလည်းရှိတာပဲလေ ရှာစီယာကနဲပီးပေးစီယာကမြားနေရင်တော့မကောက်မှုပို့အခုနှင်းတော့မှာပေးစီယာကမြားသလားရှာစီယာကမြားသလားဘာလို့မေးရလဲနှင်းတည်ချင်လို့ပို့မသိရဘူးလားတီးတော့ရောနှင်းကဗားတက်နိုင်ပါလေဒီလိုတော့လည်းပယ်ထုတ်မလဲအကူရင်အကျင့်ပေးနိုင်လားရှင်ပေးရတာပို့ကိစ္စမရှိပါဘူးကွာနှင်းမသာနေအေးအေးစိစိနေကိုဘာလို့ရောက်မဲဆိုတာကိုနားလေမဟုတ်သေးဘူးကိုနှင်းကိုမှန်မှန်ပြောပါ နင်းတို့ရဲ့စီမွားရဲ့အခြေအနေကကြာစနေရမို့လားအေးလေကွာအလောက်ကောင်ကြီးကအရင်အလားမကောင်းဘူးလေဘလူးမတောင်ပိုင်းပြိတော့မယ်လို့ကြားတယ်။ဟုတ်တယ်ဘာမှမထွက်တော့ဘူးနင်းတို့မိမတော်မိုင်းကိုပြန်ဖွှေ့ဖို့ကောင်းတယ်လို့ပြောနေကြတယ်တိဆာတဲ့တော့မ ாரு ရဲ့မိမကစီမွားရဲ့အခြေအနေမေးအားရှိပဲကွာ။မိုင်းပြန်ဖွှေ့နင်းတို့အခြေအနေပြန်ကောင်းမလာနိုင်ဘူးလားကိုစဉ်းစားပြီးပါပဲကွာ။မိုင်းပြန်ဖွှေ့လို့ဘာမှအကျိုးမရှိနိုင်ဘူး အကိုခုတလောအလောင်းစားတွေတိတ်လုနေရဲ့လို့ပြောတယ်ဘယ်လိုလောင်းစားလဲကွာလေးကောင်းချင်းဝိုင်းနေမှာပေါ့ဒီမှာနင်းအလုတ်လုတ်တွေဆိုတာကလည်းအလောင်းစားပဲအလောင်းစားလုတ်တွေဆိုတာကလည်းအလုတ်လုတ်တာပဲခေခေခေအိတ်ကြဆိုကွာနိုင်မောင်စိုးကစကားဖြတ်ပြီးတစ်ဖက်ကိုလှည့်ပြီးခနာအတွင်းမှာပဲအိတ်ကျော်သွားခဲ့ပါယဒီနောက်ပိုင်းမှာတော့နိုင်မောင်စိုးလည်းလုံငန်းရဲ့အကြောင်းကိုအပြုံးမခန့်ပဲမောင်လမြိုင်ကိုတောင်းပြေတောင်းနေခဲ့ပါယဒီနေ့မှာတော့ မိနေမွေအိမ်မှာရှိနေတဲ့အချိန်မှာဧည့်သည်တွေရောက်ရှိနေတဲ့အကြောင်းသိရပြီးခဏကြာမှတော့အင်တော်ရင်းတုံမီယောင်ကရောက်လာခဲ့ပိုင်။ဘယ်ကဧည့်သည်တွေလဲ။ဘလူးမောင်တော်မိုင်ကအလုသမားတွေပါ။ဘာကိစ္စလဲ။မောင်စိုး ਨੇ တွေ့ချင်လို့တဲ့။အကူမပြန်မလာသေးပဲသူတို့ပြန်သွားကြပါလား။မပြန်သေးဘူး။မောင်စိုးပြန်လာအောင်စောင့်နေတဲ့။ပြောစရာကိစ္စအရေးကြီးလို့တဲ့။အရင်ညမှပဲမောင်မောင်ဦးတို့ရောက်လာပြီးတော့မိုင်းဖိမှုပြောတဲ့အကြောင်း နိုင်မောင်စိုးကိုမီနေမင်းကပြောပြပါနိုင်မောင်စိုးလဲချက်ကျိမ့်ပဲရှိရှူချာချာဖြစ်သွားပြီးတော့ဒီမနဲနောက်ကိုအဲ့ဒီမိုင်းချောင်းကျုပ်ကိုဘာမှမပြောနဲ့မိုင်းကိုဘယ်တော့မှမဖိမုနောက်တခါသူတို့လာရင်လေတခါတယ်အပြက်ပြောလိုက်ကွာဒီနေ့မှတော့မလမြိုင်ကပြောင်းလာတဲ့နိုင်မောင်စိုးကိုတနနေချောင်ချောင်ပက်ခက်ခြင်းခံခဲ့ရပါရင်ကန်ကောင်းတာကြောင့်လူကမမှန်ခဲ့ပဲကောင်းမှန်ပဲကွေးသွားခဲ့ပါတယ်တညမှာတော့သူပြက်မလာသေးတာနဲ့မီနေပွင့်လေ မအိမ်နိုင်နေပဲရှိနေပြီးဓားကိုရေးဖြစ်တာကြောင့်ညကလည်းမှောင်နေခဲ့ပါလေ။ဒရင်မောင်းမှာရဲ့ပြီးတော့မုံမင်းသမီးကြောက်ရွံ့တွင်နဲ့အငင်းပွားနေတဲ့တတုတွင်ဟောင်းစီကိုကြိနေမိပါလေ။ရုတ်တရက်ဆိုလိုတတုတွင်ဟောင်းစီကမီးရောက်နေလင်းလဲ့လာတာကိုတွေ့ရပါလေ။မီးရောက်နေကတင်းမြန်စွာပြေးလွှားလှုပ်ခါတင်းမြန်စွာပြေးလွှားလှုပ်ရှားနေပြီးပထမမှာတော့သုံးတော့တာများလားလို့ထင်မိပါလေ။ဒီနောက်မှာတော့တနေ့ဓမင်းတွင်နဲ့မအိမ်တွင်လှုပ်ရှားနေတဲ့ဆိုတာတွေ့ရပါလေ။ တနေ့တရွတိန်အောင်စီကိုတွာလိုက်တဲ့အခါမှာတော့ခွေးတဲ့ကောင်ကြောင်တမီးမှလည်းမတွေ့ရပါဘူးစိုးစိုးကမီးအောင်နေတွေ့ရခြင်းကသူ့ရဲ့စိတ်ကထင်မှတ်တာလားဝေဝေဝါဝါဖြစ်သွားခဲ့ရပါတယ်နိုင်မောင်စုကတော့ကြက်မလာခဲ့ပါဘူးငောင်ညောင်မှလည်းမလာတာနဲ့မင်းနေပွင့်လေတရင်စုံစမ်းလိုက်တော့အချိန်နည်းည9:00လောက်ကမော်လမြိုင်ကပြန်သွားတယ်လို့သိရပြီးအဲ့ဒီနေ့နေခင်းမှာပဲသူ့ရဲ့ကားကတော့ရံမီတိုးဆက်တနည်းအမှာတွေ့လိုက်ရပါတယ် ဒီလိုနဲ့မိနေပွင့်လည်းရောက်ချာမရှိတဲ့မိန်းမတယောက်ဖြစ်နေပြီးသူမကိုယ်တော့မဟုတ်စိုးမလို့မပြောနိုင်သေးပါဘူး။ပညာယင်ကနှစ်ခါလေးကြော်ပြီးတုံးနှစ်တွင်ကိုယောက်လာပြီးတောင်တောင်ပြေးနေပါပြီ။တီတီတားလည်းတက်နေခဲ့ပါ යි ။နိုင်မောင်စိုးကတော့နှေးစင်ရက်ဆက်ရှောင်ပြေးခဲ့ပေမယ့်ဘလို့မှမတွေ့ခဲ့ပါဘူး။ရေတဖွဲကတော့သူ့ကိုဒုပြော့စင်းမှထစ်ထားခဲ့ပါလိမ့်။နိုင်မောင်စိုးမရှိတဲ့နောက်မှာတော့မြူဆောင်မင်းအင်တော်ရဲ့စီဘာရေးတွေကိုမိနေပွင့်ကပဲကြည်ကြဲလုဆောင်ရပါ යි ။ မိမြန်းနှိုးခြင်းရဲ့အကူကြီးနဲ့လုပ်ငန်းတွေကိုစစ်စစ်ရပြီးအံဩစရာကောင်းတာကတော့ဂျန်တဲ့ရက်တွေတွင်မှနိုင်မောင်စုကအကြွေးတော်တော်များများကိုခြေပြစ်နိုင်ခဲ့ပါ යි ။ဒါပေမဲ့လုပ်ငန်းတစ်ခုလုံးကိုချုပ်ကြီးလိုက်တဲ့အခါမှာတော့ကောင်းတယ်လို့မပြောနိုင်ပါဘူး။အရှုံးဘက်ကိုပြနေပြီးတဇုံတစ်ခုနဲ့ကြားတော့ကြံပြူပေးရမယ်လို့မိနေွင့်တွက်မိပါ යි ။ဒီခါမှာတော့မင်းမတော်မိုင်းကိုပဲပြင်ပြီးတော့မြင်လာခဲ့ပါ යි ။ဒါနဲ့မမဟိုးကောင်မိမြန်းလိုပြီးခေါ်ယူပြီးမဲ့ တရားဥပဒေတွေးဆုံခြင်းမရှိပဲလှုပ်လို့အကြုံမများနိုင်လို့ပဲဖြည်လို့ပါရင်တရုတ်တွင်ကတော့ပညာရှင်နေနဲ့စုံစမ်းစစ်ဆေးကြည့်ဖို့စုံဖြတ်ချက်ချလိုက်ပြီးအိယာပေါ်မှာလှဲချလိုက်ပိုင်ဒီချိန်မှာပဲတစုံတစ်ယောက်ကလှုံ့နှိုးနေတာကြောင့်မိနှင်းပွင့်လည်းမျက်လုံးဖွင့်ကြည့်လိုက်ပိုင်မိမျက်နှာနှိုးချင်းဖြစ်ပြီးမျက်နှာမှာလည်းအပြုံးလေးဝေပြီးတော့ဝန်သားဝယ်ရာတရင်ကိုလည်းပြောခြင်းနေတဲ့ပုံရှားပိုင်မျက်နှိုပါလဲအဲ့ဒီတရားရောက်နေရဲ့ဘယ်ဟာအဲ့ဒီလဲ เคยวิ่งจี้อ่ะล่ะเป็นแต่ละนี่เป็นดูรู้ทีเลยอาชิเร่ญาณูอ่ะไปเฮนีวัดนี่เปียนบะดูผิดมะแลรู้นี่ใส่กุจิซะอกูดูล่ะโอ๋ไม่เข้าป่าวถ้าผิดเป็นแต่ละอกูลุยเฮ้อกูลุยหุล่ะตูอกูบ่มาเลยเฮ็ดอกูลุยออกแทมานี่โอเมยนี่แหญาณูก็ถืกไปปี้บ่ตูบ่าได้ပြောเลยบ่ารู้สาไม่แท้ดาเร่เล่ အားမပြောရသေးပါဘူးသူအခုမှရောက်လာတာ။"မင်းရောက်ရောက်ချင်းနေ့ကိုမေးနေလို့လားခေါ်တာ။"ဒိမောင်ဟင်းက"လာရောက်မင်းမြတ်နေဆိုတာကြောင့်မိနေပွင့်လေသဘောကြရှင်းနေတော့ပါ"ထမိန်ကိုပြင်ွက်အင်းကြီးကိုဆွဲဆန့်ပြီးသံတုံးကိုပြုတ်ပြင်လို့မျက်နှာကိုလေမိကက်ပေါင်တာဖိုးလိုက်ပါတယ်။ဒီနောက်မှတော့တငယ်ချင်းနေ့ရောက်လေလှင်မြန်စွာပဲဆင်းလာကြပါတယ်။ အကူလွေတို့များတကယ်နေနိုင်တယ်။တေ <S <s ာင် tamam းနဲ့တုံးတို့ပြည်မှာပဲပေါ်တော့မူလာတော့တယ်။ဩအခုမနေနိုင်လို့လာပြီပဲညီမရဲ့။ဗါလဲ။အိမ်မာလက်မခဲញင်းတော့လား။ခဏလေးနေမယ့်ဧည့်သည်ဆိုရင်တော့လက်မခံဘူး။အကြာကြီးနေမှာပါဗျာ။တောင်းနဲ့အတွက်လေခွင့်ရီအခုမှအကုန်စုပြီးတော့ယူလာတာဗျာ။အကူလွေကအခုမှလျှောက်ပြောင်းလာရပြီ။ဟုတ်လား။ပေါ်လျိုင်းဆိုရင်တော့ဟန်ကြတာပေါ့အကူလွေ။နင်းတို့ကမတွေ့ချင်းလို့မရတော့ဘူး။ အကူလေးပေါင်းနေလဲနှင်းနှွားလာတွေ့မှာပဲညီမလေးတို့လာစရာမလိုပါဘူးကွာအကူကရုံမရဆိုရင်မိမေတော်ကိုလာမှာပါမောလို့မြိုင်ဆိုရင်ဒီကနေပြီးရှုံးတဲ့နှောင်းရသည်တယ်ဘယ်လိုပဲဖြစ်ဖြစ်ရပါတယ်ဟိုခလီကအမေနဲ့တူတူလာမသိဘူးနော်အရန်အောင်လာတာပဲအကူလေးအသားတွေမဲလာလိုက်တာအလောက်သိပင်ပန်းနေနေတူတယ်ဒါဘုတ်လေးအသားဖြူတဲ့လူတွေကတော့ပြောကြတာပေါ့ကိုကတော့ကပ်ပလီပဲကြီးစမ်းမအောင်ပါလေ ကချင်မလေးတွေ၊ရဝမ်မလေးတွေကကက်ပြီးတော उ, ့ပလီနေရလား။အမီဆန်ရဲ့တတနို ओ, းစာဘီနဲ့တူရဲနိုးတိုက်ပါဦး။ဟုတ်၊နိုးဘူးတိုက်ကြလား။အင်း။အော်အမီနိုးကောင်းရဲ့သားနဲ့ဘာလို့မတိုက်တာလဲ။အိုးအကူလူရလည်းဘာမှလည်းမသိဘူး။အကူလွင်ပစ္စည်းရီရော။အော်စောစောကအမီဆန်အပေါကူယူသွားပြီ။အကူအရှင်နေတဲ့အခန်းမှာပဲနေပါလား။အော်ဟုတ်သားပဲနော်။အကူကအရှင်ကိုတော့မပြောရသေးပဲအခန်းရွှေနေတာကို အကူအဲ့ဒီလူတော့မပြောပါနဲ့အကူလေးကွာမော်လမြိုင်ရောက်မှပဲမော်ဆိုရဲ့အကြောင်းကိုကြားရတယ်ကွာဟုတ်တယ်သူမော်လမြိုင်ကညဘက်ကြီးပြန်လာတာအိမ်ပြန်ပြီးရောက်ပဲလမ်းမရင်းပြောက်သွားတယ်သူ့ကားတော့ပြန်တွေ့ရပြောတယ်ပက်စိတိုက်ပြီးရှာကြတယ်လို့လဲပြောတယ်သူ့ဟာကဘလူလုတ်ပြီးဘလူပြောက်သွားမှန်းမသိတာဆိုးတယ်ဘယ်နေရာမှာဘလူရှာရမှန်းမသိဘူးအမွှေချော်ပါနဲ့ညီမရေအကူလေးရောက်လာပြီပဲကွာအကူတို့ရှာကြသေးတော့ပေါ့ကွာ အကူတာဝင်ယူပြီးတော့ရှာပေးပါမယ်။နှင်းနှမအခုလိုဒုက္ခရောက်နေတော့အကူယောက်လာတာအများကြီးဝမ်းသာပါဗျာ။နှင်းနှမအကူဆရာဆိုလို့အကူပဲရှိပါတယ်။ညီမလေးတို့အကြောင်းကြားရတာအကူစိတ်မကောင်းပါအောင်กว่า။အကူဘက်ကလူမှုရေးတာဝင်နေပြက်ခဲ့တာလေအများကြီးပါဗျ။ဟိုမျက်နှာတို့ဖိဖိဆုံးနေကအကူလာဖို့ကြိုးစားပါတယ်။ဒါပေမဲ့မလာဖြစ်ခဲ့ပါအောင်။ဟိုညနေနှွင့်နဲ့ကြီးကြီးတင့်တို့ဆုံးနေတဲ့တဲ့င်းကိုလေတော်တော်လေးနှောက်ကြပြီးမှအကူတိခဲ့ရလား။အကူလည်းရလေပြောလို့ပြောတာမဟုတ်ဘူးတကယ်နေနိုင်တယ်။ ဘသူမပြုတ်မိမိမူဘယ်ပေါ်မြန်လို့ရေကဲပါပါလေနေလို့ပုတ်တိတ်ခွာပန်းနေပါပါ रे ဗျာပါပါ रे တိတ်ခွာပန်းနေရောကြောက်စိလွေစဲကြီးလဲပါပါ रे ဗျာမိမတော်မိုင်ဟောင်တွင်းကိုတော့တတုရှိမရှိဆုံဆန်းဖို့အတွက်ဘူမိဗီရာပညာရှင်တွေရောက်လာကြပါတယ်မေမောင်ဟင်းကစာရေးပြီးခေါ်လိုက်ပြီးသူ့ရဲ့တငယ်ချင်းတွေရောက်လာခဲ့တာပါထူးဆန်းစွာပျောက်ဆုံးနေတဲ့နိုင်မောင်စုရဲ့တည်နေအဆန်းအနာရရှိဖို့အတွက်လေညီမျိုးစုံ ਨੇ ရှာဖွေနေကြပါတယ် တနေ့မှာတော့တရွ့တွင်ဟောင်းကိုတူဖို့စစ်စေးနေရကနေအင်းတော်ကိုခက်တုတ်တုတ်လှ ಾಣ နေတဲ့ဒင်းမောင်ဟင်းကိုပြတင်းပေါက်ကမြင်လိုက်ရပါတယ်။ပါတဲ့ရင်ထုလို့လဲအကူလွေ။ညီမလေး။ပါလဲကူ။ညီမလေးအစ်ကိုခင်ခိုင်ထားနော်။ပြောပါကူ။ဒီနေ့ကိုသူတို့ဆင်းကြီးရဲကွာ။ဘာမှမတွေ့ဘူးလား။မတွေ့လဲပဲတက်နိုင်မလဲအကူ။မဟုတ်ဘူးကွာတွေ့တယ်။ဒါပေမဲ့သူတို့တွေ့ရကတတုမဟုတ်ဘူး။ တွင်းနေမှာမောင်ဆိုးရဲ့အောင်းကိုတွေ့ရတာပဲ။ဟင်။ပြီးတော့မိမတယောက်ရဲ့အယိုးစုကိုလည်းသူ့ပြီးမှပဲတွေ့ရတယ်ကွာ။အဲဒီတဲ့ရင်ကတော့ချက်ချင်းပဲပြန်သွားပြီးနိုင်မောင်ဆိုးရဲ့အောင်းကပုံမှန်အတန်ပေါ်သေးပြီးအမျိုးသမီးရဲ့အောင်းကတော့အယိုးစုတွေပဲကျန်နေပါလိမ့်။မိမရဲ့လက်ပတ်နာရင်ငကက်လက်စုံနဲ့ဆွေကျူတွေကြောင့်အရင်အစ်ဆုံးသူကလွန်ခဲ့တဲ့တွင်းကပျောက်ဆုံးသွားခဲ့တဲ့ညကြပြူဖြစ်တဲ့အချိန်သိရှိခဲ့ရပါပဲ။ တချိန်ကနိုင်မောင်စိုးနဲ့ညချပြူချေချိုက်နေကြတဲ့တဲ့တွင်နိုင်မောင်စိုးကရင်ကုန်ကြောင်ပြောင်းနေတဲ့ခါမှာတော့ညချပြူနဲ့မောင်ဦးတို့ကတွဲနေကြတဲ့တဲ့တွင်နိုင်မောင်စိုးနဲ့မိနေဝင်းတို့ကရင်ကုန်ကိုထပီးကြတဲ့နေမှာပဲညချပြူပြောက်သွားတဲ့တဲ့နည်းကချက်ချင်းပဲအစ်ဖြစ်လာခဲ့ပါ යි ချက်ချင်းပဲအရေးယူအမှုဖိတ်ပြီးတော့ဆက်နွယ်နေတဲ့သူတွေကိုစစ်စစ်မေးမြန်းလိုက်တော့ပြတ်တော့နေတဲ့ခွင်းဆက်ကနောက်ကျောင်းမှပေါ်လာခဲ့ပါ යි ညချပြူကမောင်မောင်ဦးနဲ့ရှင်းနေပြီး ကိုယ်လေးလက်ဝင်ရှိလာပြီဒါပေမဲ့မြို့သမီးကအဲ့ဒီကိုဝင်ကနိုင်မောင်စိုးရဲ့ကိုဝင်ဖြစ်တယ်ဆိုပြီးသူ့မကိုလက်ထပ်ဖို့တွဲနိုင်မောင်စိုးကိုအကြက်ခံခဲ့ပါ යි သူတို့နှစ်ယောက်လည်းစကားများပြီးတော့နိုင်မောင်စိုးကတတုတွင်အောင်လေးကိုတွန်းချခဲ့ပါ යි အဲ့ဒါကြောင့်နိုင်မောင်စိုးလဲတတုတွင်ကိုပြန်လဲတွဖို့ရှိကိုတော့ခါးသီးစွာငင်းဆန်ခဲ့တာပါနိုင်မောင်စိုးကညချပြူကိုတတ်ပြီးရဲ့နောက်မှာတော့သူ့ရဲ့အပေါ်မှာအမှုမပက်စေဖို့မိနေမင်းကိုညာရင်းချင်းပဲခိုးယူထွက်ပြေးခဲ့တာပါ ဒီကောင်မာမြကြဖြူကနိုင်မောင်စိုးကမိမယူသွားတာကြောင့်အခြားတစ်ဖက်ကိုထွက်ပြေးသွားတယ်လို့အမားကထင်မြင်ယူဆခဲ့ပါ යි ။နောင်တော်မပဲမမောင်ဦးကတန်ရည်အောင်လာပြီးတရွ့ညွန်းလေးကိုတည့်အောင်ထဲဆင်းပြီးတော့စုံစမ်းတဲ့အခါမှာတော့မြကြဖြူရဲ့အတောင်ကိုတွေ့ခဲ့ပြီးမြကြဖြူကိုတော့နိုင်မောင်စိုးတရတာဖြစ်တဲ့အချိန်သူ့တို့တွေ့ချက်မိခဲ့ပါ යි ။ထားကြတော့သူ့ရဲ့ချစ်သူနဲ့သူ့ရဲ့တရေသားကိုတတ်ဖြတ်တဲ့နိုင်မောင်စိုးကိုလက်စားချေဖို့မမောင်ဦးကအဆုံးဖြတ်ခဲ့ပါ යි ။ အရင်ကတော့နိုင်မောင်ဆိုးရဲ့ကားကိုရက်တန်စီပြီးနိုင်မောင်ဆိုးကိုမိစေအဝင်းနဲ့သတိမေ့အောင်လုပ်ပြီးတော့တတုတွင်ဟောင်းနှင်းကိုပြေးချခဲ့တာပါ။ဒီမှာသူ့ရဲ့လူတွေကလည်းတတုတွင်နှင်းမှာတော့တတုကြော်ရှိတဲ့အကြောင်းပြောကြခဲ့ပါရင်တတုတွင်ဟောင်းနှင်းမှာတော့နိုင်မောင်ဆိုးနဲ့ညကြဖြူရဲ့အလောင်းကိုတွေ့သားပြီးဖြစ်တဲ့အချိန်ကြာတိလိုက်တဲ့အခါမှာတော့မောင်မောင်ဆိုးလဲထွက်ပြေးသွားပါရင်ဒါပေမဲ့ရေတက်ဖော်ရဲ့ကျိုပန်မှုတွေကြောင့်မြောက်ပရိမာဖမ်းပြီးတော့မီးခဲ့ပါ ညစာမင်းရဲ့အိမ်တော်မှာတော့ဘုဒ္ဓဘာသာထုံနှဲအစင်လာရတပည့်တို့စုံကြီးပြီးပြိတန်ငါတွေကိုလည်းရှင်ပါပြိက္ခာအပြည့်စုံလှူဒန်းပြီးတော့ဘဝတပားကိုပြောင်းသွားတဲ့သူတွေကိုလည်းခြေစဲချအမျှပေးဝေခဲ့ပါ යි ။ကဲအခုဆိုရင်တော့အိမ်တော်မှာကြာနေတဲ့ခြင်းသားတွေလေဂုံတော့ပါပြီကွယ်။ဒီနေ့မှတော့အနာကဲကတာယာလှပလာမှာပါညီမလေးရေ။နှင်းရဲ့သားလေးပညာရံကိုလည်းဒွိမာတဲ့အတ္တမာနတွေမာမာနတွေတကူကောင်းဝါနာတွေကကင်းလို့ပါ။ ညီမလေးကတုံတင်ပေးရမယ်နော်ပြီးတော့အကိုရောမျက်တို့ရောရှိနေမှာပါညီမလေးရဲ့ဒိန်မောင်ဟင်းကသူ့ရဲ့ပခုံးကိုဖက်ပြီးအဘိစကားပြောလာတော့မိနှင်းပွင့်လေးရှုံ့လက်နေတဲ့မျက်ဝန်းစုံနဲ့သူ့ကိုငေးစိုက်ကြည့်နေမိပါအဲဒီလိုနဲ့ဒိန်မောင်ဟင်းနဲ့လက်ထပ်ပြီးနောက်ပိုင်းမှာတော့သူတို့လှုပ်ဆောင်ရမယ့်လုပ်ငန်းနှစ်ခုပဲကျတော့ပါလေအဲဒါကတော့တာလီပညာရံ့နဲ့နောက်ရလာမယ့်ရင်ရွေးလေးတွေကိုပြုစုပြူထောင်ရင်းနဲ့သူ့ရဲ့ကျေးဇူးရှင်လေးဖြစ် အမလည်းဖြစ်တဲ့တငယ်ချင်းလည်းဖြစ်တဲ့မိမြတ်နှိုးချင်းရဲ့ဘဝအတ္တရာကြာဖြစ်ရေးပါမိမတော်တတုတွင်ဟောင်းကိုစုံစမ်းဆီရိကြားတဲ့အခါမှာတော့အလောင်းနှလုံးကိုသာတွေ့ရတာမဟုတ်ပဲတန်ချိန်မြောင်များစွာသောတတုရိုင်းကိုလည်းရှာဖွေတွေ့ရှိခဲ့ပါဘေမောင်ဟင်းကတော့မျိုးဆောင်မင်းအိမ်တော်ရဲ့အချိုးစည်းဝါးတွေကိုသူ့ရဲ့အချိုးစည်းဝါးလို့သဘောထားပြီးလုဆောင်လို့နေပြီးတော့မလမြိုင်ကလုပ်ငန်းကြီးကလည်းသူ့ရဲ့အချိုးပန်းအာထုံမှုတွေကြောင့် ပုံမှန်အနေအထားကိုပြန်လဲရောက်ရှိလာခဲ့ပါတယ်။ဒီနေ့မှာတော့သူကိုပီယန်စီယာကုနန်နာကတွေးလို့တာကြောင့်အောက်ထက်ဧကန်းဆောင်မှာဆောင်တိုင်းနေတဲ့အချိန်အိမီဆန်ကလာပြီးပြောတာ ਨੇ မိနှင်းဖွယ်လေအောက်ထက်ကိုစင်းလာခဲ့ပါတယ်။ပါကိဆာရှိလို့လေစတိုးတာပြုစင်ကိုစတည်ခဲ့တဲ့နိုင်ရန်ကြီးပြောကြတာမှတ်မိသေးလားအရင်အုံနိုင်ရန်ဆိုင်ကိုပေါ့ကြီးကိုကျွန်တော်ပြန်မိတ်ခေရတည်တယ်ဆိုတာရောတည်လားအဲ့ဒါလေးနှစ်လောက်ရှိသွားပြီလေဟုတ်ပါပေါ့ အခုအဲ့ဒီနေရီပြန်ပြွ့နေတယ်ဗျပါကျွန်တော်ခုနကအဲ့ဒီနေနာကဖျက်ခဲ့တော့အရင်လေးနေတော့ကအတိုင်းပဲတိုင်ကုန်ကြီးကပြန်ပြွ့နေတယ်ဗျမဖြစ်နိုင်တာပဲကျွန်မမင်းကဘယ်အဲ့ဒီဘက်ကိုတွายရင်အဲ့ဒီနေရာကိုကြည့်ခဲ့သေးတယ်ဘာမှမဖြစ်ပါဘူးအခုပြွ့နေတယ်ဗျပြူကြတာလားပြူကြတဲ့အတန်လေးမကြားပါဘူးကျွန်တော်ကဝက်တရာရှိလို့လာပြီးပြောတာပါကျွန်တော်သွားတော့မယ်ဗျကုဏ္ဏတာကအခန်းထဲကထွက်သွားပြီးမိနေဖွေးလေ eigenane ma tiok the chan ge ba de mi nin pwin le kunanda pyo daw de aunnyan go chi bo dwe ain myin go thwet la khe ba yin maung yi pyo za mhai mya pya si za chin phit bi mi myat no chin go le a pho khom me lo sai ko mi ba yin da be me ma kho do be tiok the thwet la khe ba yin stau tha a pyo zin sa de ga de aunnyan go myin ya bi kunanda pyo de lo do khu paw ji ga ma shi ba au aunnyan ga pagadi dai me nyi nyi nya nya shi ni ba မီနေွင့်ပွင့်လေစိတ်တွေရှုပ်ထွေးစွာနဲ့နေရာကနေပြန်လှည့်ဖို့ခြေလမ်းပြင်လိုက်တော့သူမရဲ့ရှိခအုံနီယံကြီးကယုတ်ရဲပဲအကွဲเจ้าနေပေါ်လာပြီးတော့မီနေမွေကြိနေတဲ့အချိန်မှာပဲအုံနီယံအစိမ်းပိုင်းတစ်ခုကချာရက်ဟတ်လိုလေးပြီးတော့တိုင်ကိုပေါက်ဖြစ်သွားပါလိမ့်မီနေမွေလည်းကြောက်လန့်နေကြပြေးထွက်ဖို့တွင်နောက်ကိုလှည့်လိုက်တဲ့အခါမှာတော့အမ်လီရှင်ရှင်ဘာလို့မလုပ်လဲကြို့ပြောတာဟုတ်တယ်မလားဗျာတာရှင်လှုပ်ထားတာပဲ ကျုတ်လုပ်ထားတယ်လို့တော့ပြောလို့မရဘူးလေရှီရိုနေကလှုပ်ထားရတာပဲတိုင်ကိုဘောက်ကိုပြန်ပေးမလို့ကျုတ်အုံဉန်ကိုတေ့ချကြည့်လိုက်တော့အထင်းမှလှုပ်ဝက်တကားရှိတယ်ဆိုတာကျုတ်တွေ့လိုက်ရတယ်ဗျကျူကြနေတဲ့အုံဉန်ကလှုပ်ဝက်တကားရဲ့အလေသားပဲဗျဒီအချောင်းကိုတေ့ထားတဲ့ဦးညိမင်းကောင်းကိုပြုတ်ရတော့သူကမူလာတိုင်ပြန်ပြီးလှုပ်ညှောက်ခဲ့တယ်လေတခါရင်အသေးပိတ်ဖြစ်လိုက်ဖို့ကောင်းတယ်မြူဆောင်မရဲ့အိမ်တော်မှာဒီလိုလှုပ်ဝက်တကားတွေအများကြီးရှိတယ်လို့ကြားမှုတယ်အဲကျုတ်သိတာတော့ဒီတခုပဲဗျ တ ாக்கு ကျမတို့အသေးပြန်ပိတ်ကြရအောင်ဟုတ်ပြီဗျကျုပ်လည်းအဲ့အာကိုပဲစိတ်ကူးနေတာမနှက်ပြံချားရင်လုလိုက်ပါလားကျမသွားမယ်ခဏနေပါဦးဗျပြောစရာရှိရင်မနှက်ပြံချားမှပြောကြတာပေါ့ကျုပ်ရဲ့ညီမညကြပြည့်ရဲ့အကြောင်းပြောခြင်းလို့ပါ तू နဲ့ကျမနဲ့ဘလို့မပတ်သက်ဘူးပတ်သက်တာပေါ့ဗျခမ ्या ကိုယူခြင်းလို့ကျုပ်ရဲ့ညီမကိုခမ ्या ယောက်ျားကတတ်တာပဲမဟုတ်ဘူးမဟုတ်ဘူးကျမနဲ့ဘာမှမဆိုင်ဘူးကျမသွားပါရစေနေပါဦးဗျ ကျုပ်ပြောစရာတခုပဲရှိပါရဲ့။အုံနေရံပြိုကျတော့ကူရင်းမှာမတက်ရံနေတဲ့စိုးထာပြိုစင်ကိုကျုပ်မြင်လိုက်ရတယ်ဗျ။မဖြစ်နိုင်တာပဲ။ဟုတ်ပါရဲ့။ကျုပ်သူရဲ့ရုပ်ကိုကောင်းကောင်းမှတ်မိနေတယ်။ကျမသွားတော့မေ။စိုးထာပြိုစင်ကခင်မားနဲ့တတိယရတယ်ပဲ။မဟုတ်ဘူးမဟုတ်ဘူး။တကယ်တော့ခင်မားကစိုးထာပြိုစင်ကိုဝင်စားတာပဲဗျ။ကျောက်ထာပြိုစင်ကိုသူ့နေရာသူပြန်ထားရမယ်။ဒါမှလူလောကကြီးမှာ နောက်ထပ်ဘေးโซဒုက္ခတွေကမကြောက်ရအောင်မလဲသူရဲ့ရှေ့မှာရဲနေတဲ့သူကလူကောင်းတိောက်မဟုတ်ဘဲစိတ်ဖို့ပြန်နေတဲ့သူတိောက်လို့မြေလုံကြီးတွေကလဲနေပါတယ်မိနေပွင့်လည်းခြေဦးတိောက်ကိုဆုပ်ပြီးပြေးပြီမြဲသူရဲ့တံပါးနဲ့လက်တွေကြောင့်မလွတ်ခဲ့ပါဘူးသူကတင်းကျက်စွာချုပ်ကင်ပြီးအုံနီယံထိုင်ကိုပေါက်သေးကိုအတင်းထိုးသွင်းနေပါယအုံနီယံနေကိုသူယောက်သွားတာနေသူကလှည့်ဝဲတကားကိုပြေးလိုက်ပြီးမိနေပွင့်ကိုတော့အရှင်လက်လက်စည်သေးမဲ့အကြောင်း မင်းနေပွင့်စဉ်းစားမိတဲ့အခါမှာတော့ပြင်းတဲ့စွာတုံလို့ခြောက်ချလာပြီးသူမရဲ့မြင်ငွေးတွေကမှောင်တိကြာသွားခဲ့ပါ යි မြင်လို့နေရမပြောတတ်ဘူးမြင်လို့သူ့ကိုလိုက်ရှာနေရပဲလျှော်စမ်းမအောင်ကွာဟိုသူ့ကိုဝန်တာစရာတရင်ခုပြောစရာရှိလို့ကွာပါမလဲအကူလေးဩအမူးဖြစ်နေတဲ့ဆက်လေးပြန်ရပြီလို့ခဏေရုံးကအမေးချလိုက်တယ်ကွာဝန်တာလိုက်တာအကူလေးရေတနည်းကပဲနေ့ရပြောနေသေးတယ်အဲ့ဒီဆက်လေးကိုပြန်ရရင်သူ့သားနာမည်ပေးမယ်တဲ့ သူတို့လေမိနေဝင်းကိုရှာကြပေမဲ့မတွေ့ပါဘူးနောက်ဆုံးမှတော့အမီဆန်ကကိုနန္ဒလာတဲ့အကြောင်းသုဒ္ဓအပြူဇင်အကြောင်းပြောနေတဲ့အားထဲအကြောင်းပြောပါတယ်ဘေမောင်ဟိင်းနဲ့မိမြတ်နိုးခြင်းတို့လေချက်ချင်းပဲလက်ဝဲဘက်အနောက်ဆောင်ဘက်ကိုအပြေးလွှားတွားရောက်ကြပါတယ်အနောက်ဆောင်ရဲ့အရှိဘအုတ်တန်းရဲ့အနီးမှာတော့လှုပ်ရှားရုံငဲ့နေကြတဲ့အရေးအတဲ့ရန်နှစ်ခုကိုသူတို့မြင်လိုက်ရပါတယ်ဘေမောင်ဟိင်းလည်းတဟုန်တို့ပြေးသွားပြီးတော့မြတ်နိုးခြင်းကလည်းထချက်လိုက်ပါလာခဲ့ပါ ဒီတော့မှပဲအုံနယံအတွင်းမှာဂလိုင်းပေါင်းကြီးရှိနေတာကိုသူတို့သတိပြုမိသွားပါရင်ကိုနေနန်းကဘင်မောင်ဟင်းကိုပြေးလာတာကိုမြင်သွားပြီးမိနေပွင့်ကိုတော့အုံနယံဂူပေါအတွင်းကိုထိုးသွင်းလိုက်ပြီးတရုတ်တွင်အောင်စီကိုဥတီလိုထွက်ပြေးသွားခဲ့ပါရင်ဘင်မောင်ဟင်းလည်းအနှင်းငယ်များတုံဆိုင်နေမှရှိပဲနန်းသားရဲနောက်ကိုပြေးလိုက်သွားပါရင်မိမြတ်နှိုးခြင်းလေသူမရဲ့မျက်လုံးလေးကိုမယုံနိုင်အောင်ဖြစ်သွားပါရင်အုံနယံရဲ့အပြင်ဘက်မှာကြောက်ပြကြီးက တောင်လိုက်ထောင်းတာနဲ့တူတဲ့အုံနဲ့ရအပိုင်းဆာကြီးကအတွင်ဘက်ကိုတပြေးပြေးချင်းကတ်သွားပါတယ်။စုံလေလျှိုဝဲတကားဖြစ်ကြောင်မိမြဲ့နှိုးချင်းခံမန်းမိပါတယ်။မိနေတွင်ကအုံနဲ့ရအတွင်လှန်ကိုယ်ထဲမှမြုပ်ဝင်လျက်ရှိနေပါ යි ။စုံလေတကားပိတ်သွားတာနဲ့မိနေတွင်ကတော့ခူးသွင်းမိတာဖြစ်သွားမှာပါ။မိမြဲ့နှိုးချင်းလည်းအုံနဲ့ရစီကိုပြေးသွားပြီးတော့တပြေးပြေးချင်းပြေးနေတဲ့အုံနဲ့ရတကားကျက်တွေကိုကျက်နဲ့တအားဆွေးထားပါတယ်။ဒါပေမဲ့သူမရဲ့အားနဲ့မတားနိုင်ပါဘူး။ မိမျက်နိုးချင်းကခေါ်ပြီမဲ့မိနေမင်းကတော့တိုင်ကိုရဲ့အတွင်အုံဉန်ရံကိုမြှီးပြီးခွေခွေလေးချနေပါတယ်။သတိကလည်းတင်းနေတဲ့ပုံစံရပါတယ်။မိမျက်နိုးချင်းရဲ့အတန်းကိုမိနေမွင့်မကြောင်းနိုင်ပေ။အုံဉန်ရံကြီးကဒပြင်းနဲ့တက်ဆက်တဲ့ဖြစ်သွားပါတယ်။နဏားရဲ့နောက်ကိုလိုက်သွားတဲ့ဘီမောင်ဟင်းကိုကြည့်တော့လည်းမမြင်ရပါဘူး။စုံလယ်တကားကိုဖိမိုးအတွက်တော့တိဝက်ခလုတ်ရှိရမှာပါ။အနီးမှရှိတဲ့အုံဉန်ရံမှာမိမျက်နိုးချင်းကရှာကြည့်ပေမဲ့ ဘလုံမမတွေ့ခဲ့ပါဘူးလို့ပဲတကားကိုဖွင့်နေတဲ့သူကနန်နာတာဖြစ်တာကြောင့်မိမြဲ့နိုးကျင်လေတရွ့တွင်အောင်ရှိယကိုခြေကုံတုတ်သွားလိုက်တော့ဒွေမောင်ဟင်းရဲ့နန်နာကိုရှော်ပွေကြည့်ပြီးမှဘလုံလှောင်ရှားမှုမှမတွေ့ရပါဘူးဒီတော့မှပဲတန်ကိုတန်ချင်းကြီးတဲ့အတန်းလိုကျေလွန်စွာကြားလိုက်ရပြီးတော့ဝင်ငင်းနေပဲမိပွင့်သွားတာကိုလည်းမြေလုံတောင်းကမြင်လိုက်ရပါတယ်ကြီးလိုက်တဲ့အခါမှာတော့တရွ့တွင်ရဲ့ထိတ်မှဒုံတွေတက်ပုတ်နေတာကိုမြင်ရပါတယ် တရုန်ယောက်ရဲ့အနည်းကိုတော့မိမြတ်နှိုးခြင်းရောက်သွားတဲ့အချိန်မှာတော့ဘေမောင်ဟင်းကနန္ဒကိုတရုတွင်ထဲကိုတွန်းချဖို့အတွက်အားထုတ်နေပိုင်အခုသူ့့ကိုမတက်နဲ့သူတည်သွားရင်နှင်းလဲတည်မယ်နှင်းရဲ့အသက်သူ့လက်ထဲမှာရှိနေတယ်ဒီကောင်မှပဲတရုတွင်နှခန်းကနေတခြားတစ်ဖက်ကိုခြားခနဲ့လှည့်ပြီးရွှလိုက်ပိုင်ကုနန္ဒကုနန္ဒဒုက္ခပါပဲသူတည်များတော့ဘလားမတည်ဘူးဘာဖြစ်လို့လဲ လွှတ်ဝက်တကားကြီးပိတ်သွားပြီးအုံနီယန်နဲ့မှနှင်းစည်းခန်နေရပြီတကားကိုဘလူးမော့ဖြုတ်လို့မရဘူး။သူမှပဲလွှတ်ဝက်တကားကိုဖြုတ်တတ်မယ်။အဲဒီလိုနဲ့လင်းမောင်ဟင်းရဲ့မိမြဲ့နှូចင်းတို့ကနန္ဒကိုသတိရောက်အောင်လှုပ်ပြီးအုံနီယန်စီကိုလင်းမောင်ဟင်းကထဲမီရောခေါ်လာခဲ့ပါလေ။တကားကိုဖြိန်ခိုင်းတော့သူကညင်းဆံပြီးလင်းမောင်ဟင်းကဒေါသနဲ့ထိုးလိုက်တဲ့အခါမှာတော့သတိမေ့သွားပြန်ပါလား။အဲဒီလိုနဲ့နန္ဒကတော့သတိမေ့သွားလဲပြန်ရလာရှိနေပြီးအုံနီယန်ကြီးကတော့ မီနေမင်းကိုအရှင်လက်လက်ပဲငုံထားပါရင်ဒီချိန်မှာတော့လွင်မောင်ဟင်းကစိတ်မတေးနိုင်တော့တာနဲ့ထပြေးမဲ့လှုပ်တဲ့နန်းသားရဲ့ပချိတ်ကိုညာလက်သေးနဲ့အကုန်ထိုးချလိုက်ပါရင်နန်းသားလည်းနောက်ပြန်ချင်းချသွားပြီးတော့အနီးမှရှိတဲ့ကြောက်ရွံ့တရုတ်ကိုဖက်ပြီးတော့ဒဲကြသွားပါရင်ဒီချိန်နှင်းမှာပဲအုံနေရန်တကားကြီးကအက်ကွဲပွင့်ထွက်လာခဲ့ပါရင်ဒီဘက်ခလုတ်ကတော့မုံမင်းသမီးညီမသုံးမရဲ့ကြောက်ရွံ့တွေကအစွန်ဆုံးအငယ်ဆုံးကြောက်ရွံ့မှတက်စင်ထားလာပါ အုံဉ္ဇံရည်ကနေအပြင်ဘက်ကိုပုံလျက်သားကြလာတဲ့မိနေပွင့်ကိုဒိန်မောင်ဟွင်ကပြေးပွေလိုက်ပါတယ်မိနေပွင့်ကတော့အတန်ငွေ့ငွေ့ပဲကျံတော့ပါတယ်ရှက်ပေါင်းမြော့စွာအေးရတဲ့လင်းနေပြီးဒိန်မောင်ဟင်းရဲ့မိမြတ်နှိုးချင်တော့ကဂယုတစိုက်ပြုစုပေးခဲ့ပါတယ်ကြချိန်မှာတော့ဒိန်မောင်ဟင်းတယောက်တည်းသူမရဲ့အနီးမှာရှိနေတဲ့အခါမှာတော့အခုလိုရဲ့ကျေးဇူးတွေကိုနှင်းဘလို့ဆက်ရအောင်လည်းမသိဘူးဒါတွေမစိစမ်းပါနဲ့နှင်းရဲ့နေကောင်းအောင်သာကြိုးစားတော့ နင်းနေကောင်မှနင်းကိုကစကားတခုပြောချင်သေးတယ်ကွာအခုဘာပြောမလို့လဲပြောချင်ရှာရှိတာပြောပါနင်းနေကောင်မှပဲပြောတော့မင်းနော်ဟိုဝမ်းသာစရာတဲ့ထဲမှာဟိုဒါပေမဲ့ဆောင်မင်းကလေနင်းကိုစိတ်လို့ရှောင်မလို့ရဘူးဆိုတော့နောက်မှပဲပြောမင်းနော်အခုလွင့်ပြောမယ့်ဝမ်းသာစရာစကားကိုနှင်းချခြင်းလှပါပြီကွလွေမောင်ကြီးအခန်းထဲကထွက်သွားပြီးနောက်မှတော့မိနှင်းဖွင့်လေအတွေးပင်လေထဲမှာမျောနေတဲ့အချိန်မှာတော့ဒဇုံတယောက်ကလာပြီးထိတာနဲ့ မြေလုံးဖွင့်ကြီးလိုက်တော့မိမျက်နှိုးချင်းပါနှီးအဲ့မပြောဘူးလားငါတို့ပူပူလေးနဲ့အိတ်စေးတလုံးတော့တောက်လိုက်မလားခုဘာမှမတောက်ပါဘူးကွခူပြောချင်ရှာတာပဲပြောပါရစေနှင်းအာနေနေရနောက်မှပြောပါလားကွခုမပြောလို့မဖြစ်တော့ဘူးမြေလုံးခုရင်ထဲမှာတိတ်မထားနိုင်တော့ဘူးဂျာရင်ခုရင်တစ်ခုလုံးမီးတောင်ကြီးလိုပေါက်ကွဲသွားလိုက်မယ်ဒီမှာမြေနှိုးမမတွင်တေးရတာသူအရှက်မူးနေလို့ဆိုရလဲဟုတ်တယ် အမှန်ကတော့တတလီကားတိတ်မှပြစ်ချထားတဲ့ဝတ်ဝီယုတ်ကလေးကိုတတ်နေပြီလို့ချီချော်ပြီးလီကားကနေလိတ်ကြရတာပဲသူ့ကိုဘသူကမှလဲတုံးချတာမဟုတ်ဘူးဒါပေမဲ့ကိုဝတီအเจ้าညီကိုတတသားအပေါ်မှာအပြစ်ချမှာဆိုလို့ထုံမပြောခဲ့တော့လူတွေကအခုတုံးနေမျက်နိုးယုံထင်းကြောင့်ထင်းကြတယ်နောက်ပြီးတော့မျက်နိုးကိုပေးချင်တဲ့အပြစ်ပေးပါတော့ကိုအမှန်တိုင်းဝန်ခံပါမယ်မျက်နိုးနဲ့အခုတူရသွားမအောင်ကိုစိုးရင်နေ ညนูကရှလာတဲ့ကလေးတွေကတသားရည်ရှပိုင်ခွင်တွေကိုခွဲဝေယူမစိုးလို့ပဲဒါပါပဲမြတ်နိုးအမှန်တရားကိုကိုဖုံးကွယ်ခဲ့လို့ညนูနဲ့အကူတူရေဆက်မစုံခဲ့ကြရတာပဲဒါရီယိုပြီးလိုက်ပါတော့နင်းလူတွေဟာမာတဲ့အခါမှာလဲမာတက်ကြတာပါပဲအမားကိုသိရင်အမှန်ဝင်ရှောက်ဖို့ပဲအရေးကြီးရဲ့ကိုနှင်းပေါ်မှာဘလို့မှတဘောမထားပါဘူးနောက်ပြီးတော့နှင်းကြောင့်ကကိုချစ်သူနဲ့ကွဲခဲ့ရတာမှမဟုတ်ပဲ ကိုချစ်သူနဲ့ပေါက်ရတာပါလို့ပြောရလိမ့်မယ်။ကိုကတော့နှင်းကိုကျေးဇူးတင်ရုံပဲ။မျက်နှာပြောတာကိုကိုနားမလည်ဘူး။ပထမကိုနဲ့အခုတိုးကမမနှွေထင်တယ်လို့တယောက်ကိုတယောက်တိတ်တခိုးချနေကြတယ်လို့အောင်းမိမိကြတယ်။ဒါပေမဲ့အခုတိုးကလေကို့ကိုမချစ်ခင်ပါဘူး။သူကမမနှွေကိုမချစ်တာတော့အမှန်ပဲ။ဒါပေမဲ့မမနှွေကိုမချစ်တာနဲ့တခြားတယောက်ကိုချစ်တယ်ဆိုတာမဖြစ်နိုင်ဘူး။ ดาว तू ตีหลุเลย तू ตะเจ้าถั่วทั่วดาเวลูกปองลูกโลกะโอส้นควาดทั่วดาเวกูอ่ะเลยอกูตู้โซซั้นๆแป๊บๆมะฉิ๊กเขวอกูตะหยอกลุหมองชื่อนมะชื่อฉิ๊กเขยดาบาถ้าจอมุเลยกูรูอ่ะอะแค่แค่อะจิ้นแจ็ด2โอมะผ่อทวินจาดาเวลิต่ําหมดทาเรเน่นมไอ้กูส้นซาบิเปจ่อဖြစ်จาดาเวอะทวินกะหลุ่สมมุอาเน่ลุเวปออะมันเนาะกูยินเนี่ยมาฉิ๊กเนี่ยตัวตะหยอกปานี่ ဘယ်သူလဲအကူလွေဟင်အကူလွေရဆဆွဲကလေးကကို့ကိုချစ်နေတယ်ဒါပေမဲ့ကိုနဲ့အကူတူဆွဲလဲကြီးတယ်နေကြတယ်ထင်လို့တခြားကိုထွက်သွားခဲ့တာပဲတမေရှောင်ထွက်သွားတာ၃ရက်နေ့အထွေတခေါက်မှပြန်မလာတာအဲ့ဒါကြောင့်ပဲနောက်ကြမှာကိုတူနဲ့ကိုနဲ့ဘလို့မှပတ်သက်မှုမရှိဘူးဆိုတာသိလို့သူပြန်လာတာပဲတနေ့ကတော့အကူလွေကသူ့ရဲ့မြေတောင်ကိုဖွင့်ပြောတယ် ကိုကလေသူရဲ့မြတ်တော်ငလဲနေရလို့မလို့လက်ခံလိုက်တယ်။ကိုပွေးရပြီးကိုရိုတရ်လက်ထက်ကြမယ်။ဒီအဆောင်နှင်းကိုမပြောသေးတာကတော့ဒေါက်တာမင်းဦးကနှင်းစိတ်လုံရှာမင်စကားတွေမပြောရဘူးဆိုတာနဲ့နှင်းနေကောင်းအောင်ဆောင်နေကြရတာ။နှင်းဝမ်းမတားဘူးလားဟေ။ဝမ်းတားပါတယ်မြတ်နိုးရဲ့။မင်းနှင်းပွင့်လေအားယူပြီးတော့ပြောလိုက်ပါလေ။ပြီးတဲ့အခါမှာတော့တပြေပြေလေးပြုံးပြီးမျက်လုံးလေးတွေကိုခမည်းမည်းလေးမှိတ်ထားလိုက်မိပါတော့။ ဟုတ်ပြီပါဗျာဒီနေ့မှပရိသတ်တွေနားဆင်ကြရတဲ့ဇာတ်လမ်းလေးကတော့စာရေးသူမင်းဆက်ချာရေးသားထားတဲ့မိမတော်မျိုးနဲ့စိတ္တုအပြူဇင်စတဲ့င်းပိုင်းကိုနားဆင်ကြရတာပါဆက်လက်ပြီးတော့လည်းအခုလိုမျိုးစိတ်ဝင်စားဖို့ရာဇာတ်လမ်းလေးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာဆော့မြောနားဆင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်히ချမ်းသာခြင်းကိုယ်히ကျမာခြင်းနဲ့ပြည့်စုံပြီးတော့စီပါလတ်လာပါများဒီရေလာတိုးတက်ကြပါစေဗျာ